ဘာလို့ခင်ဗျားကကောင်းဆောင်လုပ်တယ်ဆိုတော့နော်ခင်ဗျားเนี่ยပါတော့ဟိုလူတွေကတော့ခင်ဗျားပဲကောင်းဆောင်လုပ်ရမှာဒီလုပ်တယ်ဆိုတော့နော်သူတို့ကခင်ဗျားကို follow လုပ်ရမှာပေါ့အဲ့တော့ဟုတ်ကဲ့အဓိကဟာကျွန်တော်တို့ landing spot site ကိုကြည့်မယ်ဆိုရင်ဒီမှာ iqi.college.com ဆိုတာကိုဝင်လိုက်နော်အဲ့လိုအဲ့ဒါလည်းဝင်လို့ရတယ်နောက်ပြီးကျွန်တော် website ရှိတယ်နော် highlight computer တော့ဝင်ဆက်လက်ဒေါက်တာကျော်နိုင်တော့ age ရယ်နော်အဲ့ site ကိုဝင်လိုက်ပေါ့အဲ့ site မှာဒါတော့နိုင်ငံရေးနဲ့ပတ်သက်တဲ့ပြောလာတာတွေပေါ့လေအောက်မှာပါရှိတယ်ဆိုရင်ဒေါက်တာကျော်နိုင် education ဆိုတာရှိတယ်ဒေါက်တာကျော်နိုင်ပညာရေးဗီဒီယိုများကိုအောက်မှာလေ့မှကြည့်ပါအဲ့ဒါကိုကလစ်လုပ်လိုက်တဲ့အခါမှာเนาะကျွန်တော်ရဲ့ပညာရေးဗီဒီယိုတွေတွေ့နေမယ်တွေ့လဲဆိုရင်တော့ဗျာဟိုကျွန်တော်ကတော့ဟိုနောက်ထပ်ရောက်လာတဲ့ site တွေကိုအပေါ်ဆုံးတင်တာပေါ့လေအဲ့တော့အားလုံးကိုအောက်ဆင်းချလိုက်ဆိုရင်အောက်ဆုံးတိရောက်ပါမယ်အစားတော့အောက်ကစားပါပေါ့เนาะစားစားရင်တင်တာတွေကအောက်ကစားပါအောက်ကဆလာတယ်ဆိုတော့အဲ့မှာဘာတွေ့မလဲဆိုတော့เนาะဒီအောက်မှာတွေ့ရတဲ့ဟာတွေကเนาะဒီအသက်မွေးဝမ်းကြောင်းပညာเนาะအဲဒီပလိုမာအင်တာမီဒီယက်ဆိုင်းရ11 12เนาะအဲ့ဒါတွေရှိတယ်ဒါ week 1 lesson အဲ့ဒါဆတာပေါ့ဒါ7တန်း7တန်းတို့ week 1 ကနေဆတယ်เนาะ week 1ဆတဲ့ခါမှာဒီကလစ်လုတ်လိုက်တယ်ဆိုရင်အဲ့မှာ7တန်း7တန်းတွေเนาะyear 910นี่ไอ้อะไรเนี่ยปัดแต่ติงค้าษาเลยတွေ့มั้ยแล้วခင်ဗျားတို့အဓိကထားတာကတော့ year 910ဆိုတော့ဒီမှာ year 910မှာ we want ကိုကလစ်လုပ်လိုက်ရဆိုရင်ဒီเนาะအဲ့မှာရှိတဲ့ဗီဒီယိုတွေတွေ့မယ်တွေ့တဲ့ခါမှာเนาะဒါမြန်မာနိုင်ငံမှာပင်တဲ့ဗီဒီယိုတွေအဲ့ဗီဒီယိုကြီးတွေကြည့်လို့ရတယ်နောက်ပြီးတော့เนาะဒါကတော့ international မှာပင်တဲ့ဗီဒီယိုတွေပေါ့เนาะကျွန်တော်ရှင်းနေတင်ပြီးလားပဲဒါတော့ organize လုပ်ဝင်မယ်ရဒါ year 11ပေါ့အဲ့လိုပဲသွားတာပေါ့နော် year 11နဲ့ပတ်သက်တဲ့ဗီဒီယိုတွေအဲ့လိုသွားမယ်နော်ပို့တူပဲဒါရကျွန်တော်ဝက်ဆိုက်တွေရှိတယ်နော်အဲ့ဝက်ဆိုက်တွေပြောအဲ့မှာသင်ရင်းသွင်းရတာတွေလေ့လာမှုအခင်းသင်ရင်းခါးတာသင်ရမှာတွေအဲ့ဒါတွေဒီမှာပေးထားတယ်အဲ့ဒီမှာနော်ဒါ KGLU year 11 lesson KGLU year 11 lesson ကိုကလစ်လုပ်လိုက်ရင်တော့အဲ့မှာဗီဒီယိုတွေကလုံးတွေ့မယ်ဗီဒီယိုတွေကတော့ပါလဲဆိုအဲ့ရမိတာไซต์ก็นี่ดาวน์โหลดลงได้ year 1 to 11 video นี่ดาวน์โหลดลงได้เราคลิกลงไล่เลยส่วนเนาะดีเลเซอร์อกโลดาวน์โหลดลงได้ไซต์ตุ้ยเลยถ้าวิดีโอไลค์วิดีโอดิอกโลตะคาได้ดาวน์โหลดลงได้ YouTube อ่ะดาวน์โหลดว่าเนาะลบพวกอ่ะเฉยๆไม่อยากโปรแกรมเนี่ยลงได้ damage อู้จนเราอ่ะดีมาตินหน้าดามีกาไซต์มาตินหน้าเลยส่วนไอ้มีกาวิดีโอดิอกโลก็ดาวน์โหลดลงได้อู้ด่ากูพ่นนี่ดาบ่ดิไอ้มา year 1နော် year 1 to 11 ठी ဗီဒီယိုတွေရှိတယ်အဲ့ဒီဗီဒီယိုတွေကိုခင်ဗျားကြိုက်တဲ့ဟိုဗီဒီယိုတွေဒါဒေါင်းလုဒ်လုပ်လို့ရတယ်နော် year 1 click လုပ်လိုက်ဒါ year 1 နဲ့ပတ်သက်တဲ့ဗီဒီယိုတွေနော်အဲ့လိုပဲတင်ထားတဲ့ဗီဒီယိုတွေရှိတယ် year 11 ठी ဗီဒီယိုဒါဗီဒီယိုဒေါင်းလုဒ်လုပ်တယ်ဆိုရင်အဲ့ဒါနေအဲ့ site ကနေဒေါင်းလုဒ်လုပ်လို့ရတယ်နောက်ပြီးတော့ဒီမှာဘာတွေ့လဲဆိုတော့ dashboard တွေတွေ့တယ်နော်ဒီမှာဆိုရင်ဒါ year 1 မှာရှိတဲ့ dashboard တွေအင်္ဂလိပ်စာ dashboard တွေမှာ year 1 မြန်မာစာဆိုရင်မြန်မာစာကို click လုပ်လိုက်မယ်လေလို့လည်းဆိုဒီမြန်မာစာနဲ့ပတ်သက်တဲ့ဗီဒီယိုတွေအကုန်လုံးတင်ထားတယ်เนาะဒါအဲ့ဗီဒီယိုတွေဒါဒေါင်းလုဒ်လုပ်လို့ရတယ်ဒါကတော့ဒီ MOE တို့ဘာတို့ Apple UI IN တို့တို့လုတ်ခဲ့တဲ့ဗီဒီယိုလည်းပါတယ်အင်္ဂလိပ်စာလည်းထုတ်အပ်ပြီပဲသင်္ချာလည်းထုတ်အပ်ပြီပဲဒါတွေကပါလဲဆိုတော့ year 1 to 11 ဗီဒီယိုတွေကိုเนาะဒါ click လုပ်လို့ရတယ်ဗီဒီယိုလက်ဆန်တွေပေါ့ဒါဗီဒီယိုတွေအဲနောက်တစ်ခုကအပေါ်ကိုဆက်ပြီးသွားမယ်ဆိုရင်ဒါစာအုပ်တွေเนาะဒီမှာဆိုရင်ဘာရှိလဲဆိုတော့အဲ့ဒီမှာเนาะဒါက website ဒီ website ကတော့ဒါအထိရှိလဲဆိုရင်เนาะ year ဟို9 to 12ပေါ့လေ year 9 to 12 study spot အဲ့မှာတင်ထားတဲ့ဟို website တွေ tutor in english မြန်မာအဲ့ရနေတဲ့ lesson စာအုပ်တွေပါတယ်เนาะဒါ lesson တွေပါတယ်နောက်ပြီးတော့ textbook တွေဒါကတော့ textbook တွေကိုပေးထားတာ year 11 to 12 lesson ဆိုတဲ့အထုပဲအဲ့မှာပေးထားတဲ့ textbook တွေအဲ့ရတွေ download လုပ်ဆွဲလို့ရတယ်။ဗီဒီယိုတွေအကုန်လုံးအဲ့ရယူလို့ရတယ်။နော်အဲ့တော့အဲ့ site ကအဆင့်တစ်ပေါ့နော်။ step 1မှာသင်ရမယ့်ဟာတွေ step 1နဲ့ပတ်သက်တဲ့ information ပေါ့။အဲ့တော့ step 2ကတော့ KGLU year 10 ठी ဖတ်စာအုပ်ဒါကလစ်လုပ်လိုက်ရင်ဒါ KG ကနေ year 10 ठी ဒါဖတ်စာအုပ်တွေပေးထားတယ်เนาะအမ KG ဆိုရင် KG ကလစ်လုပ်လိုက်ဒါ KG မှာတင်တဲ့ဖတ်စာအုပ်တွေ
အဲ့ရနေ download လုပ်လို့ဆွဲလို့ရတယ်အဲဟုတ်ပြီเนาะသူရောက်ကြတယ်เนาะအဲ့တော့အခုဘာပြောနေတာဆိုရင်เนาะဒီဟိုသင်ရမယ့်အစီအစဉ်တွေเนาะပြောနေတာပေါ့လေသင်ရမယ့်အစီအစဉ်တွေကเนาะအဓိကကြာတာတော့ဗျာเนาะကျွန်တော် website ကိုအဓိကဝင်လိုက်ပေါ့ပထမသင်ရမယ့်အစီအစဉ်ပြောမယ်ပြောမှာเนาะဒီကျွန်တော်တို့ကြောင်းနဲ့ပတ်သက်တဲ့ဟာတွေနောက်ပြီးတော့ higher education ဘယ်လိုလုပ်သွားတာတွေကိုကျွန်တော်တို့ပြောမယ်ပြောတဲ့အခါမှာကျွန်တော်အဓိက website ကတော့เนาะအဲဒီ website ကြည့်ပါဘောเนาะ highlightcomputer.com ဆိုလဲလာလာကြော်နိုင်တော့ hdn ကိုအဲ့ဒါဝင်လိုက်ဝင်လိုက်တယ်ဆိုရင်တော့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့ပြောတာတွေရှိတယ်မင်းရတယ်တော့ပြောပြီးเนาะအဲအဓိကတော့ခင်ဗျားတို့ပညာရေးဆိုတဲ့အတွက်ဒီမှာเนาะဒေါက်တာကြော်နိုင် education ကိုကလစ်လုပ်ပါမယ်ဒေါက်တာကြော်နိုင်ပညာရေးဗီဒီယိုတွေအောက်ပါလေးမှာကြည့်ပါဆိုဒေါက်တာကြော်နိုင် education ကိုကလစ်လုပ်လိုက်ပြန်လို့လိုက်အဲ့မှာ website တွေ့နေမယ်အဲ့ဒီ website ကတော့ကျွန်တော်အခုတင်နေတာကတိကျသမားတွေအတွက် diploma general engineer တင်တယ်နောက်ပြီးတော့ year 9 10နဲ့ပတ်သက်တဲ့ lesson တွေကျွန်တော်တင်တယ်နောက်ပြီး year 11 12 lesson တွေတင်တယ်နောက်ပြီးတော့ year 6 7 8 8တွေเนาะအဲ့အထိကျွန်တော်ဆင်းတင်တာပဲရှိတယ်အဲ့တော့ဒါကိုပတ်သက်လို့ဒါကိုအောက်ဆုံးကနေပြောနေဒီ website ကအနောက်ကနေအရင်ဆုံးနောက်ဆုံးပြီးတဲ့ဟာတော့အပေါ်ဆုံးပါပေါ့လေအရင်ဆုံးတင်ခဲ့တဲ့ဟာကအောက်မှာเนาะไอ้ออกก็นี่เสร็จซิ้นว่าได้คําว่าดีออกซ้องมานี่ซะပြီးတော့ပြန်အထက်ကိုပြန်တက်လိုက်တက်လိုက်တဲ့ဆိုရင်เนาะဒီမှာကျွန်တော်ซะပြီးတော့သင်ကားတဲ့ကျွန်တော် website တွေရှိတယ်ไอ้ website တွေမှာเนาะအဓိကတော့ဗာလဲဆိုတော့ဒါကနဲ့ year 11နဲ့ပတ်သက်လို့အဆင့်6ဆင့်ပေးတာလေเนาะမိဘဆွေမျိုးများ netty အတိမပြုချက်မရသေးတဲ့ចောင်းမဘာမှတက်တဲ့ចောင်းသားတွေဒေတာတွေပြန်တက်ပါဆိုရင်သင်ရမယ့် learning school site က iqi.college.com/nldschool.hda ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအရင်က NLD ပညာရေး network မှာလဲကျွန်တော်တို့ကနော်လုပ်ခဲ့ဘူးလေတာဝုကလာမှာရှိတဲ့ဒေါက်တာစောတိုင်းတို့ရဲ့နော်အမေကြီးမကြီးပညာဒါနအကြောင်းပါလဲကျွန်တော်သင်ခဲ့တယ်အဲ့ဒါကို online နဲ့သင်ခဲ့တာပေါ့လေအဲ့တုန်းကလုပ်ခဲ့တဲ့သင်ကားစာတွေပေါ့ဒါမှမဟုတ်ကျွန်တော်က NLD school ဆိုတာလုပ်ထားတာ year 9 to 10 study sport အဲ့ဒါကိုခရီးလုပ်လိုက်ပြီးတော့မှနော်ဒီမှာ tutorial lesson မြန်မာ english နဲ့အဲ့ဒါ also year 7 11 9အဲ့ဒါနဲ့ပတ်သက်တဲ့ lesson တွေဒါတော့နိုင်ငံတကာမှာတင်တဲ့ Australia Cardiogram မှာရှိတဲ့ lesson တွေသူနဲ့ပတ်သက်တဲ့ textbook တွေလည်းတင်ထားတယ်။နောက်ပြီးတော့နော်သူနဲ့ပတ်သက်တဲ့ lesson တွေလည်းတင်ထားတယ်။ lesson တွေကတော့ဒီမှာ video lesson တွေအဲဒီမှာ video lesson တွေတင်ထားတယ်။ video lesson တွေ textbook တွေတင်ထားတယ်။ဒါကဘဝနိုင်ငံမှာရှိတဲ့နော်ဒီစာစာရေး step 1မှာ step 1မှာနော်သင်ရမယ့်အစီအစဉ်တွေပေါ့နော်။အဲ့ဒါတွေကျွန်တော်ပြထားတယ်။step 2ကတော့ဗာလဲဆိုရင် KG ကနေ year 10ဒီဖတ်စာအုပ်တွေဒီဖတ်စာအုပ်တွေထောင်းဆွဲလို့လင့်ဒါ KG လို့ year 10ကို click လုပ်လိုက်မယ် click လုပ်လိုက်အမှဖတ်စာအုပ်တွေတွေ့မယ်เนาะ textbook တွေကိုထောင်းလို့လုပ်လို့ရတယ်ဒီမှာ KG မှာရှိတဲ့နောက်က year 1မှာရှိတဲ့ textbook တွေနောက်ပြီးတော့ year 2year 2မှာရှိတဲ့ textbook တွေเนาะ year 3 4ပေါ့เนาะအဲ့လို textbook တွေရှိတယ်ဒါကတော့ဘာလို့ဆို textbook တွေဘယ်အနေ download လုပ်ရမလဲဆိုတာပြောတာเนาะ year 10 1ကနေပြီးတော့ KG ဆို KG year 1ဆို year 1နဲ့ပတ်သက်တဲ့ textbook တွေမှာပေးထားတယ်အဲ့နောက်ကအဲ့လိုပဲသွားပေါ့ year 7 textbook နောက်က year 8 textbook တွေ year 9 textbook တွေ year 10နောက်ကအာ year 11သူနဲ့ပတ်သက်တဲ့ year 11ကတော့ grade 10နဲ့ 11 နဲ့အတူတူပဲเนาะအဲ့လိုလုပ်ထားတာလေအဲ့အဲ့ textbook တွေကဒီကနေ download ဆွဲလို့ရတာဒါကပါလဲဆိုတော့ textbook ဘယ်ကနေ download ဆွဲရလဲဆိုတာပြောတာเนาะ step 2ပေါ့နောက်တစ်ခါ step 3မှာကျတော့ video တွေပေးထားတယ် video တွေပေးထားတယ်ဆိုတော့အဲ့ video တွေကကျွန်တော်ကဘယ်ကနေစာပြီးလုပ်ခဲ့လဲဆိုတော့เนาะဟိုမိုက်ခရိုဖုန်းခဏပိတ်တာเนาะကျွန်တော်ပြောဆိုအဲ့တော့ဒီ KG2 year 11 level နဲ့ပတ်သက်တဲ့ video တွေရှိတယ်အဲ့တော့အဲ့ဒီ video တွေကတော့ဒါ MOE and UG တို့နောက်က FOE IN တို့အဲ့ဒီမှာတင်ခဲ့တဲ့ video တွေเนาะအဲ့ဒီ video ဒီမှာမြန်မာစာဆိုရင်လားမြန်မာစာ video တွေဒါကတော့ဒီ FOE IN တို့ NU MOE တို့သူတို့လုပ်ခဲ့တဲ့ video တွေဒါတွေကျွန်တော်စုပြီးတင်ထားတယ်အင်္ဂလိပ်စာလည်းထုတ်အတူပဲเนาะအဲ့ရနေစပြီးတော့သွားတာဒါ video တွေအကုန်လုံးကဘယ်လောက်ထိတွေ့မလဲဆိုတော့အားလုံးပေါင်းက year နော် 11 ဒီတွေ့လိမ့်မယ် year 9 10ဒီတွေ့မယ် year 11ဒီတွေ့မယ်နော်ဒါကဘာလဲဆိုတော့ FOEIN တို့နော် ဒ
ီ NUG MOE လို့သူတို့ကလုပ်ခဲ့တဲ့ဗီဒီယိုလေးဒါလေးကျွန်တော်စုတင်ထားတယ်เนาะအဲ့ဒီဗီဒီယိုလေးတင်ထားတဲ့ပြင်เนาะကျွန်တော်တို့ဘာလို့ရောက်ရလဲဆိုတော့ဒီဗီဒီယိုနဲ့ပတ်သက်တဲ့เนาะဒီကျောင်းသားတွေစီရင်သွင်းရတဲ့ဖောင်တို့ဒါလေးလာမှုပြင်းပြောက်ကြောင်းအစီရင်ခံစာတို့เนาะဒါတွေအကုန်လုံးပေးထားတယ်ပြီးတော့မှเนาะဆက်စစ်ကတော့ဗာလဲဆိုတော့နိုင်ငံတကာဒီပလိုမာအင်တာမီဒီယက်ဆိုင်းပေါ့ဒီပလိုမာအင်တာမီဒီယက်ဆိုင်းကကျွန်တော်က year 9 10 11 12เนาะအဲ့အရာတွေကကျွန်တော်ကအဓိကထားတင်တယ် year 9 10ကဒီပလိုမာအင်တာမီဒီယက်ဆိုင်းပတ် 1year 11 12ကဒီပလိုမာအင်တာမီဒီယက်ဆိုင်းပတ် 2အဲ့ဒါနဲ့ပတ်သက်တဲ့เนาะဒီလိုသင်ခန်းစာတွေရှိတယ်ဒီသင်ခန်းစာတွေကတော့ဒီမှာ weekly လာထားတာပေါ့လေ week 1မှာရှိတဲ့ဗီဒီယိုဆိုတာ clip လိုလိုက် week 1ဗီဒီယိုတွေအကုန်လုံးက download လုပ်လို့ရတယ်အဲ့မှာပတ်တော့เนาะ download လုပ်ရမယ့်ဗီဒီယိုဒီအကုန်လုံးပေးထားတယ်သူနဲ့ပတ်သက်တဲ့သင်ခန်းစာတွေအကုန်လုံးပေးထားတယ် week 1ဆိုရင်အဲ့ week 1ပေါ့เนาะအဲ့မှာပေးတဲ့ exercise တွေရောအကုန်လုံးတင်ပေးထားတယ်အဲ့အဲ့ဒါနဲ့ပတ်သက်တဲ့ဆက်ပြီးပါဖတ်ရမယ့်ဗမာပြည်မှာရှိတဲ့เนาะတေယုံညွန်းသားစာအုပ်တွေမှာဘယ်ခန်းတွေဖတ်ရမယ့်ဆိုတာလည်းပြောထားတယ်ဒါ online ပေါ့နော် we do လဲထုတ်တူပေါ့လေဒါ we do အဲ့လိုသွားမယ်အားလုံးပေါ့နော် year 9 10 week 21 ဒီရှိတယ်မနေ့အထိကျွန်တော်သင်ခဲ့တာအဲ့နောက်ပြီးတော့ year 11 12ရတော့အားလုံး week 17ဒီရှိတယ်အဲ့ဒါနဲ့ပတ်သက်တဲ့ lesson တွေအကုန်လုံးကအဲ့ဒီနော်ဒီ stress စိတ်မှာဆက်ပြီးသင်လို့ရတယ်အဲ့ပြီးတော့ခါမှာကြာမှာဒီကျောင်းသားတွေကနော်ကျွန်တော်တို့ year 12နဲ့ညီတဲ့ diploma intermediate science ပြီးသွားပြီဆိုရင်ကျွန်တော်တို့ကသူတို့ဘာကိုဆက်လုပ်လို့ရလဲဆိုတော့ဒီ IGY တက်ကလို့မှာဆက်ပြီးတက်လို့ရတယ်နော်တက်လို့ရတဲ့ခါမှာကျွန်တော်တို့ဓမ္မကြီးမှာရှိတဲ့ကျောင်းသားတွေကို open လုပ်ထားတာ education1.hdn iiwd ကိုကြည့်လိုက်မယ် step 7မှာအဲ့ဒီမှာဆိုရင်ကျွန်တော်တို့ပေးထားတဲ့ social media တွေရှိတယ်တက်ကလို့နဲ့ပတ်သက်တဲ့အကြောင်းအရာတွေရှိတယ်အဲ့ဒီမှာဆိုရင်သင်ရမယ့် lesson တွေပေါ့လေနော်ဥပမာအပြင်နီးပညာတက်ကလို့ကျောင်းသားဆိုရင်နီးပညာတက်ကလို့နဲ့ပတ်သက်တဲ့နော်ဒီ site တွေရှိတယ်အဲ့ဒါအဲ့ရနေ engineer line ကိုသင်လို့ရတယ်ထို့တူပဲ basic education တွေနော်ဒါတွေနဲ့ပတ်သက်တဲ့ lesson တွေပေါ့လေKG2 year 10လို့เนาะ basic education လို့အဲ့ဒါလေးပေးထားတယ်။ပြီးလာပြီးတော့အောက်ကိုဆက်ပြီးသွားတဲ့ခါမှာဒေါက်တာမော school of english ကတော့ဗာလဲဆိုရင် english စာသင်တာ။ english စာသင်ခန်းစာတွေအကုန်လုံးဒီမှာသင်တာလဲ diploma english လို့ bachelor of english ba english လို့အဲ့ဒါလေးရှိတယ်။ဒါ english စာသင်တဲ့သင်ခန်းစာတွေ။အဲနောက်ပြီးဗာရှိလဲဆိုရင်အောက်ကိုဆက်ဆင်းသွားတဲ့ခါမှာเนาะ vocational certificate နဲ့ပတ်သက်တဲ့ဟာတွေအသက်မွေးဝမ်းကြောင်းပညာနဲ့ပတ်သက်တဲ့ဒီလက်မှတ်တွေအဲဒါနဲ့ပတ်သက်တဲ့ဟာကို MBTC ကိုသွားလို့ရတယ်။နောက်က engineer တွေပတ်သက်တဲ့လက်တွေ့လုပ်ငန်းတွေအဲဒီစာတွေရှိတယ်။နောက်ဒါကတော့အသက်မွေးဝမ်းကြောင်းပညာသင်တာတွေပေါ့။ဒီအထည်ချုပ်လုပ်တာတို့အစားအသောက်တို့ခလေးခိန်းတာတို့เนาะ age care တို့ transport တို့အဲ့ဒါတွေအပါအဝင်เนาะအားလုံးကဘယ်လောက်ရှိလဲဆိုရင်ဒီ site တွေကအသက်မွေးဝမ်းကြောင်းပညာအဲ့ဒါနဲ့ပတ်သက်တဲ့ဘွဲ့ပေးလို့ရတဲ့เนาะသင်ငန်းတွေရှိတယ်။အဲနောက်ရော BA တို့PSC တို့နောက် language တို့ဘာသာတွေနောက်တကာ diploma teaching practice ကတော့ဆရာသင်တန်းတက်တဲ့ကျောင်းသားတွေဆရာသင်တန်းတက်တဲ့ကျောင်းသားတွေနဲ့ပတ်သက်တဲ့ဒီ site တွေကလည်းပဲဒါ diploma teaching practice ဆိုရှိတယ်ဒါ diploma teaching practice အဲအဲ့ဒါနဲ့ပတ်သက်လို့ dip teaching တို့ BE တွေနဲ့ပတ်သက်တဲ့ဒီ course video တွေဒီမှာတင်ထားတာဖြစ်တယ်နော်အဲဒါတွေကကျွန်တော်တို့ဒီတော့ open ဖွင့်ထားတဲ့ video တွေရှိတယ်အဲ့ဒါနဲ့ပတ်သက်တဲ့ video နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့လေသင်တန်းအကြောင်းအရာတွေဒီမှာဖော်ပြထားတယ်အဲဒါကတော့နော်ဒီ step 7မှာကဒီ year 12အထိကျောင်းသားတွေပြီးွားတဲ့ကျောင်းသားတွေကိုနော်ဆက်ပြီးတော့သင်တန်းလုပ်ဖို့ပေါ့လေဆက်ပြီးသင်ပေးဖို့ပေါ့နော်အဲ့လိုအစီအစဉ်တွေချထားတယ်အဲ့ဒီအစီအစဉ်တွေကတော့ step 7ပေါ့နော်ဒီ step 8ကတော့ဒီ page ကို follow လုပ်ဖို့ရမယ်အဲ့ဒီ page တွေမှာလည်း information တင်ထားတယ်အဲ့တော့အဆင့်က9ဆင့်ရှိတယ်နော်9ဆင့်ရှိတာကခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲနော်ပထမဆုံးဒါနဲ့ပတ်သက်တဲ့ learning school website ဆိုတာရှိတယ်ဒီတော့မှနော် KG ကနေ year 10 ဒီဖတ်စာအုပ်တွေရှိတယ်။နောက်ပြီးတော့ KG ကနေ year 11 ဒီဗီဒီယို lesson တွေရှိတယ်။နောက်ပြီးတော့နော်အဲ့ဒါနဲ့ပတ်သက်တဲ့ USB ကိုနော် download လုပ်ရမယ့် textbook တွေပေါ့လေ။ဒါဆိုရင်ဒါ USB ကို download လုပ်ရမယ့် textbook တွေနော်ဒီ textbook တွေအကုန်လုံးကဘာမှကြီးမှပေးထားတဲ့ textbook တွေဒါတွေအကုန်လုံး download လုပ်ရတယ်။နော်ဒါတွေကဒီကဒီ link ကနေပြီးတော့ download လုပ်ရတယ်။အဲ့လို download လုပ်ရတယ်လို့ပဲအခုတင်တဲ့ဗီဒီယိုတွေကိုလည်းပဲနော်ဒါလို့လို့ရတယ်။ဘာကြောင့်လဲဆိုတော့ YouTube လို့ပါကတကယ်လို့သူတို့ဗီဒီယို link တွေဖြတ်လိုက်တဲ့အခါမှာကိုယ့်အကူလည်းရှိဖို့လိုတယ်။အဲ့တော့ဒါ download လုပ်ရမယ်ဆွဲရမယ် site လုပ်ပြီပေါ့လေ။ဟိုကဟိုပင်သွားတဲ့ဒီဗီဒီယိုတွေအကုန်လုံးကိုတကယ်လို့ YouTube လို့ပါကအဲ့ဒီ link တွေကမရှိတော့ရင်လည်းကြံစည်မရှိဘူး။ဒီ site ကနေပြီးတော့ကျွန်တော်တို့ကတော့ဗီဒီယိုတွေ download လုပ်ရတယ်။ဟောက
ဒါဗီဒီယိုဒေါင်းဆိုဆွဲလို့ရတာဒါမီဂါဆိုင်မှာကျွန်တော်တင်လာတာ sorry ဒါရီအကောကအဲ့ဒါဗီဒီယိုเนาะဒီဒေါင်းဆွဲလို့ရတဲ့เนาะဗီဒီယိုတွေပေးထားတာဖြစ်တယ်။အဲ့ရနေပြီးတော့เนาะဒီဗီဒီယိုတွေကိုဒေါင်းဆွဲလို့ရတယ်ဗီဒီယိုများเนาะအဲ့ဒီမှာเนาะလက်ဒီခုနဟာဒီမှာဒီကတော့ဒီကဘလို့ဒေါင်းဆွဲလို့ရတယ်ဒီမှာကြီးဗီဒီယိုများကိုကလစ်လုပ်ရမယ်ဗီဒီယိုများကိုကလစ်လုပ်လိုက်တဲ့အခါမှာเนาะဒီ KG2 ER 11 lesson KG2 layer 11 lesson မှာအောက်ကိုဆက်ရှင်းသွားတယ်ဆိုရင်ဒါဗီဒီယိုတွေတွေ့မယ်เนาะဒါဗီဒီယိုတွေအကုန်လုံးဒီဗီဒီယိုတွေအကုန်လုံးကyear 1 to 11 ဒီဗီဒီယိုတွေအောက်ကတော့တခုချင်းစီရဲ့ဗီဒီယိုတွေအဲ့တော့အဲ့ year 1 to 11ရဲ့ဗီဒီယိုမှာ click ကိုလုလိုက်တယ်ဆိုရင်အဲ့ဒီမှာဗာတွေ့မယ်ဆိုတော့နော်ဒီဗီဒီယိုတွေ download လုပ်ရမယ် site ကိုတွေ့မယ်အခုဒါဖွင့်ပြနေတာအမ year 1ဒါ year 1နဲ့ပတ်သက်တဲ့ဗီဒီယိုလေးဒီဗီဒီယိုလေးကတော့တော့ down ဆွဲလို့ရတယ်။ထို့သူပဲမှာ year 9ဆိုပါဆို year 9 year 9နဲ့10လေးရနော်အတူတူထားရတယ်။အဲအဲ့မှာလည်းဒီ year 9 10နဲ့ပတ်သက်တဲ့ဗီဒီယိုလေးကို down ဆွဲလို့ရတယ်။နောက်က year 11သူနဲ့ပတ်သက်တဲ့ဗီဒီယိုလေး down ဆွဲလို့ရတယ်။အဲအဲ့ဒါဘာလို့ဆိုဘလို့ဗီဒီယို down ဆွဲလို့ရတယ်ဆိုတော့ကျွန်တော်ပြောထားတာပေါ့နော်။ခုနပြောတဲ့ဒီဒီ mega site ဒီ YouTube မှာရှိတဲ့သူတို့ဗီဒီယိုတွေမရှိတော့တဲ့အခါမှာလည်းပဲဒီကနေပြီးကျွန်တော်တို့เนาะဗီဒီယိုတွေ down ဆွဲလို့ရတယ်အဲ့တော့အဲ့ဒါ year 1 to เนาะ 11 ထိဗီဒီယိုတွေ down ဆွဲလို့ရတယ်ဆိုတော့ကျွန်တော်တို့ပြောထားတာဖြစ်တယ်အဲနောက်တူပဲထို့တူပေါ့လေဒီမှာเนาะ year grade 1နဲ့ပတ်သက်တဲ့မြန်မာစာเนาะအဲ့ဒါနဲ့ပတ်သက်တဲ့ဗီဒီယိုတွေမှာပေးထားတယ်ဒီဗီဒီယိုတွေကြည့်လို့ရတယ်ထို့ပြီးတင်ချာတို့ဘာတို့အဲ့တော့အကုန်လုံးပေးထားတာဖြစ်တယ်เนาะအဲထို့ပြီး grade 2လဲထို့ပြီးမြန်မာစာဆိုရင် grade 2မြန်မာစာအဲသက်ဆိုင်ရာဗီဒီယိုတွေကြည့်လို့ရတယ်เนาะဒါတွေကဘယ်ကနေဗီဒီယိုတွေကြည့်လို့ရတယ်ဆိုတော့ကျွန်တော်ပြောနေတာအဲ့ရနေပြီးဆက်ပြီးဆင်းသွားတယ်ဆိုရင်နောက်ကเนาะ year 11တို့တွဲတို့အဲ့ဒီဗီဒီယိုတွေလဲအဲဒီကနေပြီးယူလို့ရတယ်เนาะဒါဗီဒီယိုဘလို့ကို USB ထဲမှာဘလို့ထည့်ပြီးတော့ဘလို့ down ဆွဲလို့ရမယ်ဆိုတာကိုပြောနေတာဖြစ်တယ်အဲဒါကပါလဲဆိုရင်ကျွန်တော်ခုကကြည့်ရမယ်ဒါဗီဒီယိုတွေပေါ့လေဒါအဆင့်ကဘယ်လိုရှိလဲဆိုတော့เนาะဒါအဆင့်လေးပေါ့ step 4မှာဗီဒီယိုတွေဘယ်လိုကြည့်ရမလဲဆိုတာကိုပြောထားတာဖြစ်တယ်။အဲပြီးတော့မှဒါလေ့လာမှုအစီရင်ခံစာတင်ရမယ်เนาะကျောင်းသားတွေပြီးရင်ကျွန်တော်တို့တင်ရမယ်နောက်ကဒါပြီးရင်တော့เนาะ step 7ကနောက်ထပ်ဆက်ပြီးတော့เนาะလေ့လာရမယ်တင်တန်းတွေရှိတယ်။ဒါတွေကဘာလဲဆိုရင်ကျွန်တော်တို့ကတင်ထားတဲ့အစီအစဉ်တွေပေါ့เนาะတင်ထားတဲ့အစီအစဉ်တွေဘယ်လိုတင်ရမလဲဘယ်လိုเนาะဗီဒီယိုတွေကြည့်ရမလဲဘယ်လို resource တွေလုပ်ရမလဲဆိုတာဖြစ်နေတယ်အဲ့တော့ဒီကျောင်းသားတွေတော့ကျွန်တော်ကဘာပေးမလဲဆိုရင်เนาะဒီ year 10 online mark ကိုကျွန်တော်ပေးလို့ရတယ်ဒါကเนาะဒါကဖယ်တယ်ပြည်တော်စုမြန်မာနိုင်ငံပညာရေး10 online mark ဒါပေးလို့ရတယ်เนาะဒါ10အဆင့်အဲနောက်ပြီးတော့အဲ diploma intermediate science ကျတော့ကျွန်တော်က IQI Tangier College ရှာပေးမယ် IQI Tangier College ရှာပေးမယ်ဒါတော့ year 10 ထိเนาะအောင်တဲ့ online mark ပုံစံဒါပြီး KG ကနေ year 9 ထိပြီးွားတဲ့ကျောင်းသားတွေအတန်းတိုင်းတိုင်းပြီးွားတဲ့ခါမှာကျောင်းကဒီလိုအောင်လက်မှတ်ပေးလို့ရတယ်။ဒါနဲ့ပတ်သက်လို့ကအောင်လက်မှတ်ပေါ့လေဒါပြီးမဲ့အောင်လက်မှတ်ပေါ့ year 10 1မှာ year 1အောင်တယ်ဆိုကျွန်တော်က year 1 click လုပ်ပါမယ် year 2ပေါ့လေတဲသူအကျောင်းသားပြီးတယ်ဆိုတော့ကျွန်တော်တို့စီးရင်ပေးဖို့လိုတယ်။ဘယ်ကျောင်းသားပဲကျောင်းသား year 1ပြီးပြီဆိုရင်ကျွန်တော်တို့က year 1ပြီးတဲ့ကျောင်းသားတွေဒီလက်မှတ်ပေးမယ်။တူတယ်အဲ့လိုပေါ့လေ။နောက်ပြီး10တန်းပြီးွားတဲ့ခါမှာကျရင်တော့ကျွန်တော်ကပါလို့ပေးမယ်ဆိုရင်ပြည်ပြည်ပြည်တော်စုမြန်မာနိုင်ငံနော်ပညာရေးအောင်လက်မှတ်ပေါ့အခြေခံပညာထက်တန်းအောင်လက်မှတ်ပေးလို့ရတယ်ပြီးတော့မှနော် year 11တွဲပြီးွားတဲ့ကျောင်းသားတွေရော diploma intermediate science ကို IQI တက်ကူကနေပြီးတော့နော် IQI တင်ကြီးကိုရီးယားထုတ်ပေးမှဖြစ်တယ်ဒါကဘာလဲဆိုတော့ဘလို့ပုံစံနဲ့ကျောင်းသားတွေလေ့လာရမယ်နော်ဒီအဆင့်ကဘလို့ရှိလဲဆိုရင်အဆင့်ကအာ8ဆင့်ရှိတယ်နော်ဒါနဲ့ပတ်သက်လို့လေ့လာရမယ်ဗီဒီယိုတွေလေ့လာရမယ်စာအုပ်တွေနောက်ပြီးတော့
study completion report ပေးရမယ်ပုံစံနေဥမာကျောင်းသားကိုကျောင်းသားနေပြီးပြီးွားပြီဆိုရင်ဒီဖောင်ဖြည့်လိုက်ရုံပဲကျောင်းသားနာမည်เนาะကျောင်းသားနာမည်နဲ့သင်သင်တဲ့ဆရာရဲ့နာမည်เนาะအဲ့ဒါတွေဖြည့်ရမယ်ဖြည့်ပြီးကျွန်တော်တို့အဲဒါ online ကိုเนาะဒီ submit လုပ်လိုက်တာနဲ့ကျွန်တော်အစီရောက်လာမယ်ရောက်လာရင်အဲ့ဒီခုနပြောတဲ့လက်မှတ်ပေးလို့ရတယ်ဒါကတော့ဘယ်လိုပုံစံမျိုးနဲ့ reporting လုပ်ရမယ်ဆိုတဲ့ဟာကိုပေါ်ပြထားတယ်။အဲကျောင်းသားတွေစီစစ်စစ်ဆေးတာကတော့ဟောဒီဆရာတွေကကိုယ့်အကိုစီစစ်နဲ့စီစစ်ပေါ့လေ။ကျွန်တော်တို့ကတော့နော်ဒီပေးထားတဲ့ curriculum တွေရှိတယ်။အဲဒီ curriculum တွေကိုမူတည်ပြီးတော့မှနော်သင်ရမယ့်ဗီဒီယိုတွေစာအုပ်စာတမ်းတွေအကုန်လုံးပေးထားတယ်။ဒါတွေကိုကိုယ်ကကြည့်ပြီးတော့သင်တော်လို့သင်သင်ပြီးပြီးွားတဲ့ကျောင်းသားတွေကိုကျွန်တော်တို့ဒီကိုအဲဒီပုံစံနဲ့နော်ဖြည့်လိုက်တယ်ဆိုရင်ကျွန်တော်စီရောက်လာမယ်။ရောက်လာတယ်ဆိုရင်အဲမှာကျွန်တော်တို့ကနေပြီးတော့လက်မှတ်တွေပေးလို့ရတယ်။အဲဒါကပါလဲဆိုတော့ဒီလိုပုံစံနဲ့ဘလို့လက်မှတ်ပေးမယ်ဆိုတာကိုပြောတာလားအဲအဲ့ဒီကမှเนาะဒီ Facebook ကတော့ YouTube ကကျောင်းသားတိုင်းရတယ်လေလာလို့อ่ะเนาะဟိုမရဘူးလေဘာကြောင့်သူက YouTube မသိရဘူးမသိရတဲ့အတွက်ကျွန်တော်တို့အနေနဲ့อ่ะဆိုရင်ဒါ Facebook မှာကျွန်တော် lesson တွေတင်ထားတယ်เนาะဒီ Facebook live lesson တွေကျွန်တော်တင်ထားတယ်ဒါအထက်ကိုပြန်ကြည့်လိုက်လို့ဆိုရင် Facebook နဲ့ပတ်သက်တဲ့ live lesson တွေတွေ့မယ်เนาะဒါ year 1ကနေစပြီးတော့year 6 7 8ကနေစပြီးကျွန်တော်တင်တဲ့ဟာဒီအပေါ်ပြန်တက်ပေါ့နော်အပေါ်ပြန်တက်တဲ့ခါမှာဆိုရင်နော်အပေါ်ပြန်တက်တယ်တဲ့ကျွန်တော်တို့ကဘယ်အချိန်ကစပြီးလဲဆိုတော့ဒါတော့ IQN Primary School Secondary School တွေနော်အဲ့ဒါနဲ့ပတ်သက်တဲ့ study link တွေပေါ့နော်အဲ့တော့ဒီအစားတော့ဗောနော်ဒီမှာပေးတာတာကလူငယ်တန်းကနေ KG ထိတင်တန်းလာတယ်အဲ့အရာတွေကိုဒေါင်းဆွဲတဲ့ဗီဒီယိုကြီးကြီးတင်လို့ရတယ်ဒါ KG ကိုကလစ်လုပ်လိုက်ရင်တူးနဲ့ပတ်သက်တဲ့ဗီဒီယိုတွေ textbook တွေကိုဒီကဒေါင်းဆွဲလို့ရတယ်နောက်ဗီဒီယိုတွေလည်းဒီကနေတော့လေ့လာလို့ရတယ်အဲ့အရာနဲ့ပတ်သက်တဲ့ဟာတွေပေါ့ဒီမှာပေးထားတာအဲ့ဒါအဲ့ post မှာအဲ့လိုတင်ထားတာအဲ့ထက်ကိုပြန်ပြီးတက်မယ်အဲ့ဒါစာအုပ်တွေဒေါင်းဆွဲပြီးလို့လေ့လာရမယ်သင်ရမယ်ဆိုတာပြောထားတယ်เนาะနောက်ဒါ K2K ကတော့ဘာလို့တိုင်းသားလူမျိုးတွေနဲ့ပတ်သက်တဲ့ပညာရေးအဲ့မှာကချင်တို့ကရင်တို့เนาะမွန်အဲချင်းတို့ရှမ်းတို့ကယားတို့ကရင်ပြည်တို့တို့နဲ့ပတ်သက်တဲ့ဒါဟို language တွေသူတို့ရဲ့ဘာသာစကားအဲသူတို့ရဲ့သင်ခန်းစာတွေဒါတွေကတိုင်းသားလူမျိုးများရဲ့ပညာရေးလက်မှတ်ဆိုတာyear 1နေပြီးတော့မှ year 5 ठी ကျွန်တော်လုတ်ထားတယ်။အဲလုတ်ထားတဲ့ဟာတွေကတော့ဒီ link ကနေကျွန်တော်ကြည့်လို့ရတယ်။ဟုတ်။ဒါတိုင်းသားလူမျိုးများရဲ့ပညာရေးအခြေခံပညာရေးလက်မှတ်တွေ။ဒါတွေရှိတယ်။အဲ့တော့ဒီမှာ18 July ကစပါပေါ့နော်။18 July ကစပြီးကျွန်တော်က Facebook နော် live lesson တွေစပြီးလုတ်တယ်။ Facebook live lesson လုတ်တဲ့အခါမှာ year 8, year 6, 7, year 9, 10နော်။အဲစပြီးကြည့်ရမှာဒီရက်ကစကြည့်ပေါ့နော်။18 July ကစတယ်။အေးကြီးစုရာစပြီးကျွန်တော်က Facebook ရော YouTube ရောသင်တယ်။အမှ Facebook ပြီး lesson ဆိုရင်ဒါ clear လို့လာရင်ကျွန်တော်ရဲ့နော် Facebook မှာရှိတဲ့ဒီအဲ့တော့ကျွန်တော် live တင်ခဲ့တဲ့ Facebook နော် lesson တွေတွေ့ရမှာဖြစ်တယ်။ဒါ year 8 lesson 1ပေါ့နော်။ဒါ Facebook ကျွန်တော် live တင်ခဲ့တဲ့ဗီဒီယိုတွေ။အဲအဲ့လိုပဲကျွန်တော်ကဒီ Facebook မှာလည်း YouTube ရော live တင်တယ်။အဲ့တော့18 July 2023စပြီး year 8 lesson 1 year 6 7 lesson 1အဲ year 9 10 lesson 1နော်အဲ့ဒါရှိတယ်။နောက်ပြီး year 11 12 lesson နော် lesson 1 lesson 2အဲ့ဒါတွေသွားတယ်။ဘွားရင်အဲ့ရနေစပြီးတက်သွား။တက်သွားတဲ့ခါမှာကျွန်တော်ကဘာရှိလဲဆိုရင်နော်အဒီ diploma intermediate science ကတော့ ADMEC လို့ diploma intermediate science ကဒါ A ရက်သမားတွေနော်ဟို diploma ဆက်ပြီးတက်ခြင်းတဲ့ကျောင်းသားတွေပေါ့လေ။အခြေခံ diploma ပညာပေါ့နော်အဲ့လိုရှိတယ်။အထို့လူပဲအဲ့မှာဆက်ပြီးတွိုင်း year 8 lesson 2 year 6 7 lesson 2 year 9 10 lesson 2နော်နောက်က year 11 12နော်အဲ့လိုသွားမယ်အနောက်ကအဲ့လိုဆက်ပြီးတွိုင်း year 8 year 6 7 year 9 10 year 11 12နော်အဲ့လိုတက်သွားတယ်အဲ့လိုဒါတော့ year 11ဘာညာအဲ့လိုပါတဲ့ဟာကိုပဲအဓိကထားနော်ပြင်ပေါ့အခြေခံပညာမှာနော်နောက်တစ်ခုက year 11 12 lesson 4 year 8 lesson 4အဲ့ဒါတွေသွားတယ်။နောက် lesson 5တွေသွားမယ်။နော်။နောက် lesson 6သွားမယ်။နောက်က lesson 7အဲ့ဒါတွေသွားမယ်။ lesson 8 lesson 9 10နော်အဲ့ရနေစပြီးသွားတယ်လို့ဒီ။အဲ့မှာအဲ့လိုသွားတဲ့ link တွေမှာ yes way ရယ်။နောက်ပြီးတော့ year 9 10တို့11 12တို့နော် 8 တို့အဲ့ဒါတွေကိုအဓိကထားပြီးတော့ video တွေရှိရယ်။ကိုယ်ကျောင်းသားတွေကိုအဲ့ video ကြည့်ခိုင်းပေါ့။နော်။ဖ
Facebook video le jano Facebook ba le tin da de. Facebook ne ne YouTube lu ne khu tin da de. Facebook ba le da ka da account thu lo, report thu lo no account pyo wa le pya da ma shi u da YouTube video chi lo ya de. No. Elo set pi twa de. Ai lesson ni akon long ko jano wa apat sin no. Di Facebook wa YouTube wa tin da de. A da ga year 6 7 8 9 10 11 12 no IT akon long tin da de. Ai auk ga ni apaw o pyan pyan thong tet twa bo. Thong tet twa de so yin apat sin jano tin ne no. Di အခြေခံပညာသင်ခန်းစာတွေကျွန်တော်တို့တွေ့ရမှာဖြစ်တယ်ဒါ YouTube video တွေတော့ဘယ်လိုကြည့်ရမလဲဆိုတာကိုပြောပြလာတာအဲ့တော့အဲ့အခုเนาะအဲ့ပြောခဲ့တဲ့ဟာတွေပါเนาะဟိုပထမပိုင်းပြောရရင်เนาะအဓိကကဘာတွင်ထွင် highlight computer.com/ ဒေါက်တာကျော်လိုက် education.hdn ဆိုတာကိုဝင်လိုက်ဝင်လိုက်ပြီးတဲ့အခါမှာအောက်ဆုံးကနေပြီးတော့အထက်ကိုပြန်ကြည့်လိုက်ကြည့်လိုက်တဲ့ဆိုရင်เนาะအဲ့မှာကျွန်တော်တင်ပြလာတဲ့အချက်လက်တွေပါတယ်နောက်ပြီးတော့ဒီမှာ step 1နေပြီး step 8အထိနော်ဘလို့ပုံစံနဲ့လေးလာသင်ကြားမယ်ဆိုတာတွေပါတယ်သူနဲ့ပတ်သက်တဲ့နော်ဒီစာအုပ်တွေဗီဒီယိုတွေဘလို့ဒေါင်းဆွဲရမယ်ဆိုတာလည်းပါတယ်နော်နောက်ပြီးအဲ့ကိုဆက်ပြီးတော့တက်သွားတဲ့အခါမှာနော်ဒါနဲ့ပတ်သက်တဲ့လက်မှတ်ပုံစံတွေဘလို့ပေးရမယ်ဆိုတာတွေပါတယ်နော်နောက်တစ်ခုကအဲ့ဗီဒီယိုနဲ့ပတ်သက်တဲ့ lesson တွေပေါ့လေဗီဒီယိုတွေကိုးကားမှာဒီဗီဒီယိုတွေကိုဒေါင်းဆွဲလို့ရတယ် link ပေါ့နော်ဒါ click လုပ်လိုက်ပြီးတော့ဒီကနေပြီးဗီဒီယိုတွေအကုန်လုံးကိုဒေါင်းဆွဲလို့ရမယ် link ကိုလည်းပေးထားတယ်နော်အဲနောက်ပြီးအဲ့မှာနဲ့ပတ်သက်တဲ့တက်စာဖတ်စာအုပ်တွေဘလို့ကြည့်ရမယ်ဆိုတာလည်းပေးထားတယ်။အဲပြီးတဲ့အခါမှာเนาะအောက်ကနေပြီးအထက်ကိုပြန်ပြီးတော့တက်ကြည့်ရင် 18 July ဆိုတာသွားမယ်။ 18 July ကစပြီးတင်တာပေါ့လေ။ 18 July ကစပြီးတော့ Facebook lesson တွေတင်တယ်เนาะ Facebook lesson တွေမှာ year 8 9 10 11 12เนาะအဲအဲ့ဒါတွေအကုန်လုံးကျွန်တော်က Facebook lesson တင်တယ်။ဒါက 18 July ကနေစ။အဲ့မှာတင်ရမယ်တင်ကားစာတွေ website တွေ video တွေတွေ download လုပ်ပြီးကြည့်ရမယ်ဆိုတာပါတယ်အဲပြီးတော့မှတိုင်းသားလူမျိုးတွေရဲ့ပညာရေးလက်မှတ်အဲ့ဒါနဲ့ပတ်သက်တဲ့တင်ကားစာပါတယ်18 July ကစပြီးတော့ year เนาะ6 7 8 9 10 11 12 lesson 1 2เนาะအခုနောက်ဆုံးမနေ့အထိကျွန်တော်တင်တာ lesson 21 ရှိတယ်เนาะအဲ့ဒါတွေအကုန်လုံးကဒီ9တန်း8တန်း6တန်း9တန်း8တန်း9တန်း10တန်း11တန်း12တန်းဒီတင်ကားစာတွေပါတယ်အထောက်အထူပဲအဲ့ဒါရတွေ့ပြီးတော့ diploma general engineering ကတော့တင်းချက်တက်တဲ့ကျောင်းသားတွေအတွက်လည်းသူတို့နဲ့ပတ်သက်တဲ့ဟာတွေကဒီ lesson တွေကိုသင်လာတာတွေ့တယ်အဲ့တော့ဒီ like high မှာเนาะ Facebook or YouTube lesson တွေရှိတယ်ကိုသင်တဲ့ကျောင်းသားကဘယ်အတန်းလဲ6တန်း9တန်းဆိုရင်6တန်း9တန်းနဲ့ပတ်သက်တဲ့ဟာပဲယူပြောတော့ပြောပေါ့7တန်း9တန်းဆိုလည်းထို8တန်းဆိုလည်းထို့အထူပဲ9တန်း10တန်းဆိုရင်လည်းဒီ9တန်း10တန်းနဲ့ပတ်သက်တဲ့ Facebook တို့ YouTube တို့ video တွေကြည့်ရမယ်အဲ့နောက်တစ်ခါ11 12ဆိုလဲ11 12နဲ့ပတ်သက်တဲ့ဟာတွေပေါ့เนาะအဲ့ဒါနဲ့ပတ်သက်တဲ့ဗီဒီယိုတွေဝေးပြီးတော့သင်ပေးရုံပဲเนาะအဲ့ဒါဘာလဲဆိုတော့အပတ်စဉ်သင်တဲ့ Facebook နဲ့ YouTube သင်ခန်းစာတွေအဲ့နောက်ပြီးတော့အဲ့ဒါနဲ့ပတ်သက်တဲ့ဒီเนาะစာအုပ်စာတမ်းတွေเนาะတခြားဟို MOE တို့ FOEIN တို့အဲ့ဒါတွေနဲ့ပတ်သက်တဲ့သင်ခန်းစာတွေကတော့အဲစောကကျွန်တော်ပြောတယ်လို့အဆင့်ဆက်ချစ်ခုရှိတယ်အဲ့အဆင့်ချစ်ခုနဲ့ပတ်သက်တဲ့เนาะဒီလို link တွေအားနေဆက်ပြီးယူရတယ်အဲ့တော့အခုသင်ခဲ့တာကဒါအခြေခံပညာနဲ့ပတ်သက်လို့เนาะအာ year 6ကနေပြီးတော့မှာ year 12 ဒီเนาะဘလို့ပုံစံမျိုးနဲ့သင်လို့ရတယ်ဆိုတာကြားတယ်ဒါပေမဲ့ year KG ကနေ year 5ကတော့ကျွန်တော်အနေနဲ့တော့တဲ့ဗီဒီယိုတွေနဲ့เนาะဒီ textbook တွေပဲတင်ထားတယ်เนาะအသေးစိတ်တင်တဲ့ဗီဒီယိုကတော့ဆရာမားတွေကိုယ့်အကူအစီအစဉ်နဲ့เนาะစီစဉ်ပြီးတင်ပေါ့ကျွန်တော်အနေရတော့6တန်းကနေစပြီးတော့ကျွန်တော်ကိုယ်တိုင်တင်တာက6တန်းကနေ12တန်းဒီတင်လာတာဖြစ်တယ်เนาะအဲ့ဒါနဲ့ပတ်သက်တဲ့ဒီဒါနေစပို့ site ကနေပြီးတော့မှကျွန်တော်လိုအပ်တဲ့เนาะဒီအခြေခံပညာနဲ့ပတ်သက်တဲ့သင်ခန်းစာတွေကိုအဲ့လိုသင်လို့ရတယ်เนาะဒါကကျွန်တော်ကနီးလန်းပြထားတာပေါ့လေအသေးစိတ်ကျောင်းသားတယောက်ချင်းစီကိုပြန်ရှင်းပြတာပြုတာတွေသူတို့ရဲ့နေ့ကျင်ကလှုပ်ခိုင်းတာတွေစီစစ်တာတွေကတော့သင်မဲ့ဆရာတယောက်ချင်းစီက online နဲ့ပဲသင်သင် Facebook တော့ group ပဲဖွဲ့သင်သင်ဒါကကိုအစီအပြေနဲ့နီးနဲ့သင်လို့ရတယ်ကျွန်တော်တို့အနေနဲ့တော့ဒါကဘာတွေသင်ရမယ်ပုံစံနီးလန်းကိုကျွန်တော်ကပြောတာဒါနီးလန်းနဲ့လိုအပ်တဲ့ resource တွေပေးရတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်လို့အခုလာတက်တဲ့ဆရာဆရာမတွေအားဟိုနည်းနည်းမေးကြရသေးသွေးသေးကြရသေးရှိရင်လည်းမေးလို့ရပါတယ်နော်အဲ့တော့ဟိုဘာတွေမေးကြသေးလဲဘာတွေမေးကျင်သွေးသေးကျင်တာရှိလဲအော်ဘာအခုကအခြေခံပညာနဲ့ပတ်သက်တဲ့အကြောင်းကိုပြောတာပေါ့လေပြီးတဲ့အခါမှာကျွန်တော်တို့ကဒီအထက်တန်းပညာနဲ့ပတ်သက်တာကြီးဆက်ပြီးပြောမယ်။ကျောင်းပြီးသွားတဲ့ကျောင်းသားတွေဘလို့ဘာတွေအခွင့်အရေးတွေရှိတယ်ဆိုတာဆက်ပြောမယ်။အဲ့တော့အခုကလည်းပတ်သက်တဲ့အပိုင်းမှာ
哦，那那美金家的、孙的家些标准价吧。你家有吗？孙的家有吗？Grills 呀，第六六杯啦，你呀，这个类型比的高了。第二呢，就等个锅，等个呢，等个老水头鱼哟，啊，等了呀，这个这个类型比的是呀。OK， 那我这边，那哎呦，咱原来洗的是伢的鸡架吧？那叫那路新鲜不？叫那路天天了，比我来讲那里，叫那路啊，啊，咱那人嘛比嘛吃的，不那标准锅的，叫那路这不不一样的，喏，你讲那，你讲那，你讲那比比出来讲，叫那路这不比来比来，所以叫那路你俩这么比的，喏，啊，你个细细大的，细细大的呀咯。这三样是啊的，哦，跟伢都的，哦，都已经到我的瓜果时间的边么，啊，好嘛好嘛，我那个 video 嘛，这里录来 ，video， 还蛮牛呀，哎咯，伢那路你那伢咯，你喏，顶阿啥的皮大的，加入那的皮大的，喏，哎，皮咯，哎那呢不得的，喏，时间的多，一不如老阿妹说阿的喏，表的，是啊的，你那咯，我过来买我。古代国家在江南的面的青山，对比电脑的 PPT， 古里的破电脑的 PPT， 你 online 的电脑的 PPT， 咱们屋里边，哦，那你晒的嘛，文笔电脑的 PPT 不？喏 ，Facebook 古里老笔电脑的 PPT， 咱们屋里古那的 Zoom 都改把都爱用笔电电的电脑的 PPT 不？喏，哪里有那过时的古电？电笔的卡嘛，叫那路口喏，电笔胶，你胶那，你胶那，你那笔胶，叫那都是那不便宜，叫那都话，那么便宜嘛，吃的，古那表的那么薄的，昂话的，伊啊。KG 啊，那边伊啊，啊，电梯昂在那买耶，伊啊在嘛咯，喏，虽然昂在嘛北美，比如嘛 ，diploma intermediate science 81、82啊，伊啊 11、12，喏，伊啊19啊对，81，伊啊11、12啊 ，diploma intermediate science 82，哎啦，伊啊就叫做 IGY， 这几年高丽下北嘛去的，啊，就那喏北美事情就叫做比方的啦，就那我哋那伢咯，比我这高考没起乌。喏，古地南宁市部赛的嘛，地地大的公路话嘞，叫那路话，看没路比大些的。那么，古地那交大那不得的交呀，喏，古啊咱西城大的，古那不得路地路为高大的些，大的呀咯。电价嘞，西亚的五金市，不包路里的交里呢，不得的，叫那路话地为些给啥的，叫那路话，我八万四分五路话叫那不行，叫那路你那呀，路话的，那电价咋的公路？往南地那边，看伢路你那呀，喏，地下线啊的呀，偷看的江道，叫侬人蛮便宜。那么多少叫侬路你那呀，爸妈比那不得都比我近。哦，我近那不得路叫侬路啊，苏北木路啊没起过。哎，江道的那不得的地都地大，对高大比啦，哪里啊咯？湖在那江的，都五千那得啥呢？叫侬路你那呀咯，安源 secondary school 所呀个，可能 organize 咯，路比大啦。哎呀，你叫侬路你那呀，路啊的平安啥便宜，南永街便宜。那么土鳖没，喏，哪里叫侬地价老没？所以说，因为这个啥咯，叫侬路啊，路啊把的把我们把咱们往铺铺，叫侬跑的是伢了不如他来说，他妈有嘛事在讲哪里？人家要在讲哪里过来呗？古泰路、孟加拉地区、印度路、西欧比路，哎的嘛，都搞这边要在把嘛讲哪里嘛的苗，叫侬路啊，大家一往铺。如果那边出人家的话嘛，新加坡、日本路，哎嘛，我在讲哪咯？都话人家讲的要你的，哎，都话咯，叫侬路啊，好在那边的。如果在平安地就能话搞没，如果爸爸妈妈死嘞，叫。人家讲侬不不温温死了不，主要温温死了不，温温死了，人家讲温的压力不招么路不，喏，哎啦招么路不。那边喏，哎啦，大家就侬都报了死掉了，哎啦，第二个看到爸妈妈妈死嘞，叫哪里？哎，侬太奶奶都爸妈死嘞，叫哪里？我咯，叫侬阿卡没听伢一边没？哎，你讲么边嘞？西亚的呀，你各位，叫哪个先叫喏？别是不都嘛嘞？他们眼看那个都不么开开来的，哎咯。各位，我去年呀，交那个油啦、油啦的呀，过的五千钱的这三年，啊，过过哦，新鲜那个肉价吧，就那肉你那呀咯，开单吃便宜，平安啥便宜，啊，比如六百的一斤土便宜，那大的就那底价六毛钱的，那大的不都叫十比二，那 present 十比二六毛五，十比二便宜，然后就那标开啥了，完了说，那比今年的新鲜的不得六，哦，不六一千干，哦，六万没说不哩。第一个乌鸦没晒个，爱在公比啦，多公司嘞，老大叫那 education dot hda， 爱样的乌鸦比咯，比一千个电影呢，不得了，电影哪里有记录呀？哎，哎个嘛，这比就那表嘛 ，IQY University 叫我表没？啊，喏 ，IQY University dot education，
တော်တော်လေးများဘာတခြားကြောင်းတွေတော်လေး MOE NUG တို့ဘာတို့အဲ့ဒါတွေ ਨੇ ပွဲပြချက်ပေါ့အခုချိန်ကတော့ MOE NUG ကလည်းဒေဖက်ဒရယ်စကူးတွေဘာတွေရှိတယ်ပေါ့လေဒီစာကားစာလည်းသူတောင်းပန်ရှိတယ်ပညာရေးဌာနအားလည်းကြောင်းတွေပေါ့ဒီကြောင်းတွေနဲ့ねကျွန်တော်တို့ ਨੇ ဘာကွာလဲဆိုတော့အဲ့ဒီကြောင်းတွေမှာခင်ဗျားကဗမာပြည်ကစာကားစာကြောင်းကိုကနော်တက်ခဲ့တဲ့ကြောင်းသားကလည်းပဲဆယ်တန်းအောင်တဲ့ခါမှာတက်ကတော့ဘယ်တက်ကတော့ဝင်ခွင့်ရမယ်ဆိုတာမသိဘူးဆယ်တန်းကလည်းအောင်ပါမှမသိဘူးလေအောင်ပါလည်းဆက်တက်လို့ရပါဘူးထို့တူပဲMOE NUG အောက်မှာရှိတဲ့ Federal School အောင်တဲ့ကျောင်းသားတွေရတယ်ပဲအောင်ပြီးွားတဲ့ခါမှာဒီ MOE NUG ရဲ့သူတို့ရဲ့နော်နှစ်ယောက်နဲ့သပိုင်းရှိတဲ့ University တော့ဆိုတာပဲအဲ့ဒါဒီပဲတက်လို့ဝင်လို့ရမယ်ဆိုတော့မသိဘူးဒါတွေကသူတို့ရှိတယ်ပေါ့လေကျွန်တော်တို့အနေနဲ့ကတော့ IUI နော် Secondary School IUI Primary School IUI Secondary School ကခုနကပြောလို့ Good Standard High School လို့ကျောင်းမျိုးတွေလည်းပါတယ်တခြားလာမဲ့ကျောင်းသားတွေကိုကျောင်းနေရာလဲကျွန်တော်တို့က IUI Secondary School ရဲ့ Affiliate ရှိတဲ့နော်အနေနဲ့ကျွန်တော်ထားမယ်အ Primary ဆိုရဲထို့အတူပေါ့အဓိကတော့ကျွန်တော် branch က IUI primary school ရှိတယ် IUI secondary school ရှိတယ် IUI technical high school ရှိတယ်အဲ့ဒါရင်းနဲ့ပတ်သက် affiliate ဖြစ်တဲ့ခုန Good Standard High School တွေဓာတ်တွေကတော့အဲ့လိုဟာအကြောင်းတွေကဒီ IUI secondary school နဲ့ affiliate ဖြစ်တဲ့အဲ့ဒါအဲ့လိုကျွန်တော်သတ်မှတ်ထားတယ်အဲ့တော့အကုန်လုံးကိုကျွန်တော်တို့ကဘာလို့ယူဆရလဲဆိုတော့ IUI တက်ခဲ့တဲ့ကျောင်းသားတွေ IUI တက်ခဲ့တဲ့ကျောင်းသားတွေမှန်တယ်များပြီကျွန်တော်တို့ IUI university ရဲ့ IUI technical college မှာ diploma တွေ degree တွေဆက်တက်လို့ရတယ် IUIuniversity နဲ့ IB ရဲ့ technological university ကဘွဲ့ degree တွေပေးတယ် IQI technical college ကတော့ diploma တွေပေးတယ်ဟာအဲ့လိုဖွဲ့ထားတယ်။ရောက်တော့အခုကျွန်တော်ပြောနေတဲ့အချက်က IQI university IQI university မှာကျွန်တော်တို့ကအဓိကတော့ဖကားဒီတွေအားလုံးဘယ်လိုခုရှိလဲဆိုရင်ဖကားဒီက engineering ဖကားဒီရှိတယ်။နော်အင်ဂျင်နီယာဖကားဒီအင်ဂျင်နီယာဖကားဒီမှာကျွန်တော်တို့သင်တဲ့ဟာတွေက PE တွေနော်ဗမာပြည်မှာသင်တဲ့ TU မှာသင်တဲ့ course အားလုံးသင်နိုင်တဲ့အပြင်သူတို့မှမတင်တဲ့เนาะ aeronautical တို့เนาะ genetic engineering တို့အဲ့ဒါတွေပေါ့လေဒါတွေအကုန်လုံးလည်းကျွန်တော်တို့ကသင်နေတယ်လား IUI နဲ့ engineering faculty เนาะ BE degree တွေသင်တယ် BE တွေ master တွေ doctorate တွေကျွန်တော်သင်နိုင်တာဖြစ်တယ်เนาะ information technology မှာလည်းထို့ပဲ IQ နဲ့เนาะ IT နဲ့ပတ်သက်တဲ့เนาะ software တွေ hardware တွေ bachelor applied science တို့ IT networking တို့เนาะအဲ့ဒါတွေကိုကျွန်တော်တို့ master တွေအကုန်လုံးကြီးကျွန်တော်တို့သင်တယ်နောက်ပြီးတော့เนาะ faculty of managementဖကားဒီရောမန်နေဂျမန့်ကဘာဆိုရင်တော့ဖကားဒီရောမန်နေဂျမန့်ရှိတယ်ဒီအကလစ်လိုက်ဖကားဒီရောမန်နေဂျမန့်ဖကားဒီရောမန်နေဂျမန့်ကတော့ကျွန်တော်တို့ကဘက်ချလာရောမန်နေဂျမန့်တို့ဘက်ချလာရောဘစ်စနက်မန်နေဂျမန့်တို့เนาะအဲ့ဒါတွေကျွန်တော်တို့သင်တယ်အားလုံး MBA တွေ Doctorate တွေတွေလည်းကျွန်တော်တို့သင်ပေးတာဖြစ်တယ်เนาะနောက်တစ်ခုဘာရှိလဲဆိုတော့ Teacher Education Teacher Education ကဖကားဒီရော Teacher Education မှာကျွန်တော်တို့ဘာတွေသင်လဲဆိုရင် Diploma Teaching တို့เนาะဘက်ချလာ BEd လို့เนาะအဲ့ဒါတွေသင်တယ်အဲ့ဒီမှာဘက်ချလာ BEd မှာလည်းပဲ school နဲ့ vocational education engineering education အဲ့လိုသင်တယ်เนาะဟိုနည်းပညာတက်ကလိုမှာရှိတဲ့ကျောင်းသားတွေသင်ဖို့အဲ့ဒါတွေကတော့ engineering education ပေါ့အဲကျောင်းတွေမှာကျတော့ဒီ school နဲ့ vocational education အဲ့လိုเนาะ teacher training နဲ့ course ကျွန်တော်သင်ပေးတာဖြစ်တယ်เนาะဒါကဖကားဒီရော education နောက်တစ်ခါဖကားဒီရော vocational educationဘကားဒီရော vocational education ကတော့ကျွန်တော်တို့ကအသက်မွေးဝါးကျောင်းပညာမျိုးစုံပင်တယ်အသက်မွေးဝါးကျောင်းပညာမျိုးစုံကညမာပြည်မှာကဥပမာပြင်အထယ်ချုပ်ပြည့်လူတို့ဘာလို့ဆိုရစာပညာမဆက်လို့လားဒါလို့ရတာပဲအဲ့လိုကျွန်တော်တို့ကနိုင်ငံတကာမယူဆဘူးကလေးထိန်းတာပဲဖြစ်ဖြစ်အထယ်ချုပ်တာပဲဖြစ်ဖြစ်เนาะဟိုဒီလိုအားနဲ့ပတ်သက်လို့ဥပမာ food service children service age care customer service safety transport logistics เนาะဒါတွေအကုန်လုံးကဒါနဲ့ပတ်သက်တဲ့ဘွဲ့ပညာတွေပေါ့เนาะcertificate to diploma ပြီးတော့မှ degree အဲ့လိုကျွန်တော်သင်ပေးတယ်အဲ့ဒီကမှတော့ဘယ်လိုရှိလဲဆိုတော့ပထမ certificate နဲ့ diploma ကတော့မအထည်ချုပ်ဆိုရင်အထည်ချုပ်တာနဲ့ပတ်သက်တဲ့အကြောင်းသင်တာပေါ့လေအဲဒါမဲ့ diploma မှာကျတော့ပြီးတဲ့ပုံပြီးအဆင်မြင့်တာ bachelor degree မှာကျတော့စီမံခန့်ခွဲမှုကိုကျွန်တော်ပေါင်းတင်တယ်ရောမလို့ဒီကလေးထိန်းတစ်ယောက်ကနော်ကလေးထိန်းတဲ့လူကတစ်ယောက်ကနေစာပြီးကလေးထိန်းလက်မှတ်ကနေပြီးကျွန်တော်တို့ကကလေးထိန်း diploma ပေးလို့ရတယ်ပြီးတော့မှကျွန်တော်တို့က degree ဘွဲ့တွေပေးလို့ရတယ်အထို့အတူပဲเนาะအထည်ချုပ်တဲ့လုပ်ငန်းနဲ့အထို့အတူအထည်ချုပ်တဲ့သမားဆိုရင်ဒီအထုပ်တဲ့အထည်ချုပ်ကနေပြီးကျွန်တော်တို့ကလိုအပ်တဲ့เนาะဒီဒီဂရီတွေဒီပလိုမာတွေပြီးလို့ရတယ်เนาะဒါတွေကဘာလဲဆိုတော့ဒီလုပ်ငန်းပေါင်းစုံပေါ့เนาะဒီပညာပေါင်းစုံလုပ်ငန်းပေါင်းစုံအဲ့ဒါနဲ့ပတ်သက်လို့အသက်မွေးဝါးကျောင်းပညာပေါင်းစုံကိုကျွန်တော်တို့ကဘလို့စီစဉ်ထားလဲဆိုရင်ဒီအဲ့ဒီအသက်မွေးဝါးကျောင်းပညာတွေကနေတစ်ဆင့်လိုအပ်တဲ့ဒီဂရီတွေဒီပလိုမာတွေကိုပြီးလို့ရအောင်လုပ်တာဖြစ်တယ်ကျွန်တော်အဲ့မှာအဲ့ဒီသင်တန်းတွေကြည့်ရင်ဖကားဒီရော vocational နဲ့ education အောက်မှာကြည့်လိုက်ရဆိုရင်ကျွန်တော်တို့ကနော် vocational နဲ့
education coach မျိုးစုံတွေ့ရမယ်เนาะအဲ့ဒီမှာเนาะ bachelor of arts study မြန်မာ language เนาะဒါကိုကြည့်လိုက်လို့ဆိုရင် creating ပညာတို့အထယ်ချုပ်တာတို့เนาะအသက်ကြီးရွယ်ပြုစုတာတို့ပေယူပို့ဆောင်ရေးတို့เนาะဓာတ်တွေနဲ့ပတ်သက်တဲ့ဒီသင်ခန်းစာတွေပေါ့သင်ခန်းဥပမာအထယ်ချုပ်တာဆိုရင်စာစာရင်းကဒီအထယ်ချုပ်တဲ့လက်မှတ်ပေါ့เนาะအထယ်ချုပ်တဲ့လက်မှတ်တွေစူရင်းတို့ German တို့အဲ့ဒါတွေသင်တယ်ပြီးတော့မှအဲ့ဓာတွေကိုပေါင်းပြီးတော့ကျွန်တော်ကစီမံခန့်ခွဲမှုတွေ project တွေဓာတွေကိုကျွန်တော်ပေါင်းပင်တယ်ပင်ပြီးရင်ကျွန်တော်ကဖွဲ့ပြီးလို့ရတယ်အချက်ပြုတ်လဲလို့ပါထမင်းချက်တဲ့လူတွေတွေကျွန်တော်တို့အနေနဲ့အချက်သက်ပြုတ်တဲ့ပညာသင်တယ်ပြီးတော့မှစီမံခန့်ခွဲမှုပေါင်းပြီးတော့ဖွဲ့ပြီးပေးလို့ရတယ်အဲ့ဒါအကြောင်းလို့ကျွန်တော်တို့အနေနဲ့ဆိုရင်ဒီတော့အထယ်ချုပ်တာပဲလို့လို့အသက်မွေးဝမ်းကြောင်းဘာပဲလို့လို့ဒုဒ္ဒပညာကိုမူတည်ပြီးတော့မှနော်ခရီးထိတ်တာပဲလို့လို့တဲ့ကြီးကျကြီးရွယ်ကိုပြုစုတာပဲလို့လို့ဧည့်ကျော်ပဲလို့လို့လုပ်ကျင်တဲ့ဒီလိုအသက်မွေးဝမ်းကြောင်းပညာကိုမူတည်ပြီးလိုအပ်တဲ့ဒီပလိုမာဒီဂရီတွေကိုပေးဖို့ရအောင်လုပ်ထားတာဖြစ်တယ်။ဒါတွေလုပ်ဖို့အတွက်ကဒီဖကားဒီရော vocational education ကိုကျွန်တော်ကစီစဉ်ထားတယ်။ဒါကတော့ဘာယူလာတော့အခုကနော်ဒီတက်ကလိုတက်ပြီးတော့မှ BA BSc BCom နော် LLB BE MBBS ဒါမှကျွန်တော်ပညာတက်တယ်လို့ဆိုတာတို့တော့နိုင်ငံတကာမှာအဲ့လိုမဟုတ်နိုင်ငံတကာမှာကဩစတြေးလျနိုင်ငံမှာဆိုရင်နော်ကိုတက်ချင်တဲ့အသက်ဘူပန်းကြောင့်ပညာကိုမူတည်ပြီးတော့မှ certificate diploma degree ကိုယူလို့ရတယ်။အဲ့လိုရတဲ့ဒီနိုင်ငံတစ်ခုတိုးတက်ဖို့ဟာဆိုရင်ဘယ်ပေါင်းစုံတိုးတက်ဖို့ပဲလို့လေ။เนาะဆီအောင်ဝဲပဲရှိရှိဆီအောင်နဲ့အင်ဂျင်နီယာပဲရှိနေလို့လည်းတိုင်းပြည်အောင်တိုးတက်ဖို့။เนาะဖနှတ်ထုတ်တဲ့လူတွေရှိရမယ်၊ကလေးတွေလည်းရှိရမယ်၊စပုံမှုလည်းရှိရမယ်၊ချက်ထက်ပြုတ်တဲ့လူတွေရှိရမယ်เนาะအမျိုးစုံရှိရမယ်။ဒီလိုဘယ်ပေါင်းစုံတိုးတက်မှဒီနိုင်ငံတစ်ခုကတိုးတက်မှာ။ဒါမှမဟုတ်အဲ့ဘယ်ပေါင်းစုံတိုးတက်မှုပါဆိုတာလေပညာရေးစနစ်မှာဆိုရင်ဒီเนาะ BA BSc လို့ပညာရေးပလောက်ရဲ့ဒါပညာလို့ကျွန်တော်ကသတ်မှတ်လို့မရဘူး။အသက်မွေးဝမ်းကြောင်းပညာမျိုးစုံ၊ကလေးတိုင်းကလည်းအသက်မွေးဝမ်းကြောင်းပညာပဲ။ထမင်းချက်ရဲ့အသက်မွေးဝမ်းကြောင်းပညာပဲဒီအသက်မွေးဝမ်းကြောင်းပညာတွေကိုကျွန်တော်တို့အနေနဲ့ကဒီဂရီဒီပလိုမာတွေရနေစေတော့ဒီကိုယ့်နဲ့ပတ်သက်တဲ့ specialization နဲ့ပတ်သက်လို့ဒီဘွဲ့အစီအစဉ်ကြီးကျွန်တော်စီစဉ်ထားတယ်အဲ့လိုစီစဉ်ထားတာကတော့ဒီ faculty of vocational education AR နေစီစဉ်ထားတာဖြစ်ဒါနဲ့ပတ်သက်လို့ကအစီအစဉ်တွေကျွန်တော်ပြောတယ်အဲ့ဒါကမှเนาะတချို့ကျောင်းသားတွေရောက်လို့ရှိလဲဆိုတော့ထမင်းတော့ဒီရှားတော့ဆိုင်မှာလုံးလုံးနေတာလူတွေဟုတ်လားဒီအလုပ်တွေကျော်တော့ဒီအများကြီးရှိတယ်ဒီတော့သူက10တားမအောင်အဲ့တော့ဘာမှညာဆယ်တန်းမအောင်ရင်ဘာမှနော်ဝဲမရဘူးဒါကျွန်တော်လည်းဒီလိုမဖြစ်စေချင်ဘူးဘာကြောင့်လဲဆိုတော့သူ့ရဲ့အသက်မွေးဝမ်းကြောင်းပညာရှိတယ်နော်သူဆယ်တန်းအောင်ထားတဲ့လက်မှတ်မရှိတော့လည်းပဲသူ့အသက်မွေးဝမ်းကြောင်းပညာသူ့ရဲ့နော်ဒီစူးစမ်းမှုအတိုင်းတောင်မူတည်ပြီးတော့မှအဲ့ဒီလို major age ပေါ့လေနော်ဒီကိုလှုပ်လှုပ်နေတဲ့အလုပ်သမားတွေကိုလည်းပဲတက်ဆိုင်ရလက်မှတ်တွေရပေါ့တက်ဆိုင်ရဘွဲ့ဒီဂရီရဖို့အတွက်ဒီ vocational education course ကိုစီစဉ်တာဖြစ်တယ်ဒါဒီအကုန်လုံးကတော့ပကားရီော့ဘောဂီကျင်းတဲ့ education ရနေပြီကျေပြတဲ့အစီအစဉ်လေးစီစဉ်လာတာဖြစ်တယ်နောက်ကတော့ humanity ကတော့အဓိကတော့ခင်ဗျားတို့เนาะကြုံနေရပါလိဒီလို high level တွေမှာเนาะဒီလူမှုရေးကိုလောက်ရလေထောက်ဖို့တွေလောက်ရတာတွေစစ်ပေးဆောင်တွေကိုမှเนาะထောက်ပကူညီရတာတွေပြုစုရတာတွေဒါတွေအတွက် bachelor of humanity ဆိုတာလုပ်ထားတယ်အဲ့ bachelor of humanity ပကားရီော့ humanity ကတော့ဒီလိုเนาะလူမှုရေးဆောင်ရွက်မှုတွေကျေးဇူးရှိလုပ်ငန်းတွေဒါတွေလုပ်တဲ့လူတွေကိုလည်းပဲသူတို့ရဲ့ဆောင်ရွက်မှုတွေကိုအပြည့်အမှတ်ပြပြီးလိုအပ်တဲ့ theory ပေးပြီးတော့မှဖွဲ့အထိကျွန်တော်စီစဉ်တာဖြစ်တယ်။ဒါ Bachelor of Humanities Study ဆိုတာရှိတယ်။ဒါတွေကဖကားဒီော Humanity အောက်ကခုနပြဆစ်ဆောင်တွေပြုစုစောင့်ရှောက်တာမျိုးတွေပူကြီးထောက်ပံ့တာမျိုးတွေဒါတွေအားဆိုရင်ဒါဖကားဒီော Humanity ကလုပ်တာဖြစ်တယ်။ဒါဖကားဒီော S ကတော့သုံးစားနိုင်ပါလို့ BA လို့ BSc ပေါ့နော်ရန်ကုန်ဝိဇ္ဇာသိပ္ပံတက္ကသိုလ်မှသင်တဲ့BA နဲ့ BSc တွေအဲ့ဒါနဲ့ပတ်သက်တဲ့ BA မှာကျွန်တော်က general အဆို general science လို့မြန်မာစာတို့နော်အဲ BSc မှာဆိုရဲထို့ပဲ physics လို့ chemistry လို့နော်ဒါတွေရှိတယ်ဒါတွေက engineering science BA မှာဆိုရင် anthropology geology history sociology နော်ဒီရုပ်ခဗေဒတို့တတ်တတ်ခုနပြောတဲ့စိတ်ပညာတို့ပမိုင်းတို့ပထဝီတို့နော်မနုဿဗေဒတို့နော်ဒီသာသနိကဗေဒတို့ဒီလိုပညာမျိုးတွေနော်ဒါတွေကဘဂတိယောစာအစကနေလောက်တာအဲထို့တူပဲဖကားပြီးတော့ science အောက်ပါလဲပဲ BSc ဘွဲ့တွေ BSc ဘွဲ့ရော BSc เนาะ physics တို့ chemistry တို့เนาะ physics chemistry geology biology forensic environmental အဲပြီးတော့မှ genetic engineering nautical science marine science forestry ဒါတွေအကုန်လုံးကဆိုတော့ဖကားပြီးတော့စာ science နေလောက်တာဖြစ်တယ်ဒါတွေကเนาะဒါတွေကခင်ဗျားတို့သိပြီးသားပါလိဗမာပြည်မှာရှိတဲ့ကျောင်းတွေလဲ BA BSc သင်တာတွေဒါတွေလဲကျွန်တော်စီစဉ်ထားတယ်နောက်ဖကားဒီော law ဖကားဒီော law ကတော့ဥပဒေနဲ့ပတ်သက်တဲ့ပညာတွေဥပဒေနဲ့ပတ်သက်တဲ့ပညာတွေမှာ LLB ရှိတယ် LLM ရှိတယ်အ
တော့ LLB နဲ့ LLM နဲ့ပတ်သက်တဲ့ဟာတွေနောက်က engineer တွေ legal practice တို့ medical legal practice တို့နောက် international human right တို့ international trade တို့ဒါတွေအကုန်လုံးကိုကျွန်တော်က Purdue Law School နဲ့ကျွန်တော်ပေါင်းပြီးတော့နော်သင်ပေးနေတာဖြစ်တယ်ဒါက Faculty of Law အောက်မှာရှိတယ်နော်ကိုယ်စီပေါ့လေနော် language တဲ့နော် language ဒါတော့ဒီဘာသာရပေါင်းဆုံးပေါ့နော်ဘာသာပေါင်းဆုံးမှာကျွန်တော်တို့ကဒီလို language နဲ့ပတ်သက်တဲ့ဘာသာတွေရှိတယ်အဲ့မှာ language မှာနိုင်ငံတကာနဲ့ပတ်သက်တဲ့ဘာသာတွေနော်နိုင်ငံတကာပတ်သက်တဲ့ဘာသာတွေအပြင်ကျွန်တော်တို့ကဘာသင်တာလဲဆိုရင်တော့အင်္ဂလိပ်စာလည်းကျွန်တော်တို့ကသင်တယ်အင်္ဂလိပ်စာလည်းသင်တယ်မာ language နဲ့ပတ်သက်တဲ့အဲ့တော့မြန်မာပြည်မှာရှိတဲ့เนาะအသက်ဟိုတိုင်းသားဘာသာစကားတွေမြန်မာသားကရင်စားကချင်စားချင်းစားရှမ်းစားအဲဒါနဲ့ပတ်သက်စာဘာသာတွေ international နဲ့ပတ်သက်ဘာသာမှာ english french spanish bengali အမျိုးစုံပေါ့เนาะနိုင်ငံပေါင်းစုံကနေပြီးတော့ဘာသာစကားတွေအဲ့ဒီဘာသာစကားတွေကိုလည်းကျွန်တော်တို့ဖတ်ကားပြီးတော့ language ကနေပြီးတော့သင်ပေးတာဖြစ်တယ်အဲ့ဒါဒါနဲ့ပတ်သက်တဲ့ဒီ language သင်တဲ့စာအုပ်စာတန်းတွေအဲ language သင်တဲ့ video တွေကိုကျွန်တော်တို့စုပြင်တာလေဒါရပါအောက်မှာရှိလဲဆိုရင်เนาะဖတ်ကားပြီးတော့language နဲ့เนาะ language ရှိတယ်နောက်ကမာဒီကာချာနဲ့ religious study အောက်မှာကတော့ကျွန်တော်တို့ကဒီသက်ဆိုင်ရာဟိုကိုကျင်းနေเนาะ hospitality တွေအဲ့ဒါတွေအပြင်ကျွန်တော်တို့ဗာသင်လဲဆို Buddhist study BA Buddhist study BA Islamic study BA Christian study BA Hindu study BA Jewish study နဲ့ Bachelor of Music เนาะအဲ့ဒီကိုစီကဘာကားဒီရောမာဒီကာချာနဲ့ religious study အောက်ကအသင်ပေးနေတာဖြစ်တယ်အဲနောက်ခုကတော့ latest industrial development or business course ပေါ့လေဒါကခုဖြစ်ပေါ်ပေါ့ဒါတွေကတော့အများကြီးနီးပညာတွေနော်အသက်ဝေးဝဲရောက်ပညာတွေကအများကြီးတိုးတက်နေတာ engineer ပညာတွေတိုးတက်နေတာအဲ့လိုအစ်စ်တိုးတက်လာတဲ့ဒီပညာတွေကိုကျွန်တော်တို့ကစီစဉ်ပေးပြီးတော့နော် latest are industrial development အဲ့အောက်ကနေသင်ပေးတာဖြစ်တယ်နောက်တစ်ခုကတော့ဘာရှိလဲဆိုတော့ military studies military studies တွေကတော့အဓိကကတော့ဒီຫນွေဦးဒေါ်လာရေးကာလမှာနော်တိုက်ပွဲဝင်တဲ့သူတွေအတွက်လိုအပ်တဲ့စစ်ပညာပေါ့နော်စစ်ပညာရဲ့ပတ်သက်တော့ home arm technology လောက်တာသင်တယ်နော်နောက်က professional multi study မှာနော်ကျွန်တော်တို့က bachelor of arts defense study ဆိုတာရှိတယ်နော်အဲ့ဒါမျိုး bachelor of science နော် defense study ရှိတယ်အဲ့တော့သက်ဆိုင်ရာ BA BSc မှာသင်ကြားတဲ့ဘာသာရပ်တွေနဲ့ဒီလို arts တို့ science တို့အဲ့ဒါတွေနဲ့ဒီ defense study နဲ့ပတ်သက်တာတွေပူပေါင်းတာကျေပြောရင်တော့ဒါဟိုစစ်တက္ကသိုလ်ပုံစံမျိုးပုံစံကျွန်တော်သင်ပေးနေတာဖြစ်တယ်ဒါ military studies နောက်တစ်ခါ international conversion course ကတော့ကျွန်တော်တို့ IUA ပြီးသွားတဲ့ခါမှာတခြားနိုင်ငံခြားကျောင်းတွေမှာဆက်ပြီးတက်မယ်ဆိုရင်အဲသူတို့နဲ့ပတ်သက်တဲ့သူတို့ course တွေကျွန်တော်ကစီစဉ်ပြီးသင်ပေးတာဖြစ်တယ်အဲနောက်တစ်ခုကတော့ political science political science ကတော့နိုင်ငံရေးသိပ္ပံပေါ့နော်ကျွန်တော်တို့ဗာပြီးလို့ bachelor of political science ပြီးတယ် master ပွေးတယ် bachelor of political science ကတော့ကျွန်တော်တို့သက်ဆိုင်ရာဟိုကျောင်းစာအုပ်ဖတ်ပြီးတော့လေ့လာလို့ရတယ်ခင်ဗျားတို့ရဲ့အတွေးခေါ်အယူအဆတွေခင်ဗျားတို့ Facebook မှာတင်တယ်တင်တဲ့အခါမှာနိုင်ငံရေးနဲ့ပတ်သက်တဲ့အတွေးခေါ်အယူအဆတွေကိုများများတင်ပေးပြီးအဲ့ဒါနဲ့ပတ်သက်တဲ့အချက်အလက်တွေစုစည်းပြီးကျွန်တော်တို့ပေးရင်လည်းပဲကျွန်တော်ကလိုအပ်တဲ့နော်အဲဒီပလိုမာတွေဒီဂရီတွေကိုအစင်းလိုက်ပူပြီးပေးလို့ရတယ်ဒါကဘာလဲဆိုတော့ Faculty of Political Science ပေါ့ဒီနိုင်ငံရေးလှုပ်ရှားတာတွေကိုယ့်ရဲ့နိုင်ငံရေးအတွေးခေါ်တင်ပြတာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့က Academic Qualification ပေးဖို့ရအောင်ဒီ Faculty of Political Science ဒီဆောက်တာဖြစ်တယ်အဲနောက်တစ်ခုကတော့ Medicine ဆေးပညာဆေးပညာကတော့ကျွန်တော်တို့ကMBBS ကိုကျွန်တော်တို့နဲ့ပူးပေါင်းနေတဲ့ဆရာအောင်တွေနဲ့เนาะတူနာပြုတွေရှိတယ်။ဒါတော့ကျွန်တော်တို့က MBBS ဆိုကျွန်တော်တို့မပေးသေးဘူး။ကျွန်တော်တို့ဘာပဲပေးလဲဆိုတော့ Bachelor of Work Study Medicine နဲ့ Bachelor of Work Study Nursing ကိုပေးတယ်။ Bachelor of Work Study Medicine မှာဆိုရင်ဒါက Medical မှာသင်တဲ့ဟာတွေပေါ့လေ။ခုနပြောတဲ့ Anatomy တို့ Biology, Biochemistry, Physiology, Community Medicine, Forensic Medicine เนาะဒါတွေအကုန်လုံး Psychiatry เนาะဒါတွေကိုကျွန်တော်ကသင်တယ်။ Surgery ဒါနဲ့ပတ်သက်တဲ့ကျွန်တော် PO တွေသင်တယ်ထို့ပြီး Pharmacy နဲ့ပတ်သက်တဲ့အကြောင်းအရာတွေ Nursing နဲ့ပတ်သက်တဲ့ဟာတွေအဲဒါတွေအကုန်လုံးကဒီ Faculty of Medicine က Bachelor of Work Study Medicine ရယ် Bachelor of Work Study Nursing ရယ် Bachelor of Work Study Pharmacy ကိုကျွန်တော်သင်ပေးတာဖြစ်တယ်အဲအဲ့ဒီကမှလိုအပ်တဲ့သူ First Aid သင်တန်းတွေပေါ့လေ First Aid သင်တန်းတွေကကျွန်တော်သင်ပေးတယ်နော် First Aid ကတော့ဥပမာဟိုပြုစုစောင့်ရှောက်တာတွေပေါ့လေမှာဟိုသိပညာမှာဥနာပြည့်စင့်ပြေပြင်မှာပြီးပြုစုစောင့်ရှောက်တာတွေအသက်ကယ်တာတွေဒါတည်းနဲ့ပတ်သက်တဲ့တော့ first aid ကိုလည်းကျွန်တော်သင်တယ်ဒါ Faculty of Medicine အဲပြီးတော့မှတခြားကတော့ Australia မှာရှိတဲ့ Electrical Diploma ဒီ course တွေလည်းကျွန်တော်သင်ပေးတာဖြစ်တယ်အဲ့တော့ဒါအထူးသဖြင့်
ခုဒီကျွန်တော်ပြောခဲ့တာတွေကပါလဲဆိုတော့အခုဒီကျွန်တော်တင်ခဲ့တဲ့နေရာတွေကကျွန်တော်တင်ခဲ့တဲ့အစီအစဉ်တွေပေါ့လေအစီအစဉ်ပေါင်းများစွာကျွန်တော်တင်ပေးနေတာဖြစ်တယ်အဲ့တော့ဒီတော့ IUI University အောက်မှာရှိတဲ့တင်သားပေါင်းလို့ပကားဒီပေါင်းများစွာကျွန်တော်တင်ပေးတယ်အဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့လေဆိုတော့ဒီပဲကျွန်တော်က IPE Technological University ရှိတယ်အာ IBA technology ရဲ့ university အဲဘာကွာလဲဆိုတော့သင်တဲ့သင်ကားစာအတူတူပဲတို့တော့ဘာရှိလဲဆိုရင် IB IUI ကအေရှားမှာပို့ပြီးတော့အသေးအမှတ်ပြည့်ချက်ရှိတယ်ဘာကြောင့်လဲဆိုတော့ Singapore Institute of AI Technology ကနေပြီးကျွန်တော်တို့ကိုတော့ accreditation ပေးထားတယ် IB ရဲ့ကတော့ international မှာကျွန်တော်တို့ကเนาะဆက်ဆံမှုရှိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့เนาะဒီ IB ရဲ့ technology university က the institution of professional engineer မြန်မာအဲ့ဒါရဲ့เนาะကျောင်းဖြစ်တယ်Institution of Professional Engineer မြန်မာက International Federation of Engineering Education Society ပါလဲကျွန်တော်ဝင်လာတယ်ဒါကကျွန်တော် IB ရဲ့ website เนาะအဲ့မှာကျွန်တော်တို့ကဘယ်မှာဝင်လာလဲဆိုရင်ဒီ International နဲ့ပတ်သက်လို့ကျွန်တော်ဝင်ထားတယ်ကျွန်တော်က International Federation of Engineering Education Society အဲ့ဒီမှာကျွန်တော်တို့ကเนาะ membership ကျွန်တော်ရထားတယ်အာ membership ဒီ IFES ပေါ့လေ International Federation of Engineering Education Society မှာကျွန်တော်တို့အနေနဲ့ membership တော့ရထားတာဖြစ်တယ်။အဲရထားတဲ့ပတ်သက်တဲ့အချက်လက်ပေါ့နော်။ဒီ website မှာကျွန်တော်တို့တခြားနိုင်ငံတကာအဖွဲ့အစည်းတွေပူးပေါင်းပြီးတော့ကျွန်တော်တို့ဆောင်ရွက်နေတယ်။အဲဒါတွေကဒါကြောင့်မလို့ကျွန်တော်တို့က international level မှာကျွန်တော်တို့ကကျွန်တော်စီကပြီးသွားတဲ့ကျောင်းသားတွေကိုIQY University ရော IBA Technology ရဲ့ University ရောကျွန်တော်တို့လိုအပ်တဲ့ဒီလက်မှတ်တွေကျွန်တော်တို့ထုတ်ပေးလို့ရတယ်เนาะဘွဲလက်မှတ်တွေထုတ်ပေးလို့ရတယ်ဒါကအဲ့ University တစ်ခုပေါ့တို့တော့လေကျွန်တော်တို့ဘွဲပေးရင်တော့ကျွန်တော်တို့က University အဲ့ဒါရဲ့ Degree College နေနဲ့ကျွန်တော်တို့ပေးတာဖြစ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော် Australia နိုင်ငံမှာเนาะကျွန်တော်က Degree College အနေနဲ့ကျွန်တော်ကမှတ်ပုံတင်ထားတဲ့အတွက်ဖြစ်တယ်အဲ့တော့ဥပမာဆိုတစ်ချက်ကြည့်မယ်ဆိုရင် IUI Technical College.com ဒီ IUI တရဲ့ college job ကစစရင်ကျွန်တော်ထောင်ခဲ့တာ2012တည်းကကျွန်တော်စထောင်ခဲ့တာဖြစ်တယ်เนาะအဲ့ဒါနဲ့ပတ်သက်တဲ့ diploma တွေ professional diploma တွေအများကြီးကျွန်တော်ပေးခဲ့တယ်အဲ့ဒါအောင်မှချဲ့ထွင်ပြီးတော့မှ IUI University နဲ့ IBA Technological University ကိုဖတ်ပြီးချဲ့လိုက်တယ်အဲ့ University တွေကတော့ကျွန်တော်ကဖွဲ့တည်ပေးတယ်သို့တော့ IUI တရဲ့ college ကကျွန်တော်က diploma ပေးတယ်အတက်ဘိုးကရောက် diploma ဆိုရင် IUI တရဲ့ college ကနေပေးတာဖြစ်တယ်ပြီးသွားတဲ့ကျောင်းသားတွေအကုန်လုံးကိုလည်းကျွန်တော်က graduate list ဆိုတာရှိတယ်ဒီ graduate list ကို click လုပ်လိုက်လို့ဆိုရင်ဒါเนาะဘယ်နှစ်မှာဘယ်အကြောင်းသားတွေပြီးတယ်ဆိုတာလေအဲ့တော့နောက်ပိုင်းပေးမဲ့လက်မှတ်တွေမှာတော့ဒီเนาะကျွန်တော်ပေးစီရပေးတဲ့ဘွဲလက်မှတ်တွေမှာအဲ့ဒီဒီကျောင်းပြီးတဲ့ကျောင်းသားတွေစီးရင်ပေါ့နော်ကုတ်ဆိုရင်မှာ2023ပြီးတဲ့ကျောင်းသားတွေဒါ2023မှာပြီးသွားတာကြီးမနေ့ကပဲအိန္ဒိယကျောင်းသားတယောက်ကိုเนาะကျွန်တော်ဘွဲပေးလိုက်တယ်ဒါဒါเนาะဒီအဲ့လိုဒီဓာတ်တွေကိုကျွန်တော်က QR code နဲ့ထားတာလေထားလာရင်ရပြီဒီလက်မှတ်ကို scan ခုတ်လိုက်တာနဲ့เนาะဒီတိုင်းပြီးတော့ QR code နဲ့ဒီ site မှာခေနှစ်ကကျောင်းသားပြီးတယ်ဆိုတာကိုတန်းပြီးတော့ verification လုပ်လို့ရအောင်ဒီလိုကျွန်တော်ကစီစဉ်ပေးတာဖြစ်တယ်ပြီးသွားတဲ့ကျောင်းသားတွေအတွက်ကျွန်တော်တို့ကအနေနဲ့အရဆိုရင်ဒါဒီလို degree တွေတော့ပေးဖို့ရအောင်ကျွန်တော်စီစဉ်ထားတာဖြစ်တယ်အဲထို့အတူပဲကျွန်တော်တို့ကအဲ့လိုကျွန်တော်စီစဉ်ထားတယ်လို့ပဲကျွန်တော်တို့အနေနဲ့အရဆိုရင်ဒီနိုင်ငံတကာအသိအမှတ်ပြုမှုရှိတယ်နိုင်ငံတကာအသိအမှတ်ပြုမှုကတော့ကျွန်တော်တို့ဘာရှိလဲသူနော်ဒီSorry about that.No camera found it.Yeah, yeah, go away. Yeah, okay.
Hello, no. The Nangadagana, but the Dima Dumu, you know what, Bayani Shalu Yaris, we. I join University of Wame. I join University of Education, no. I added Wadigama, Oma Bashi, that's your recognition, so I see. Now, two jama, she does good anybody. The hour link with wine. The Bamanangama, she does hide in Nangadaga, my she does jama in the but the day. General information video, no. And I got a people page, be that information video, be that a human near but the video, be that a daria. You know, Nangadaga, my she does the jama in the but the I think them at jama in the but the data video linear, be that. No, two jama school demo. Egonisiano, a team of you. A team of you are general. ကျောင်းဝယ်မှတ်ပုံတင်အမှုတွေအတိအမှတ်ပြုလာရှိတယ်เนาะအဲအဲ့ဒါနဲ့ပတ်သက်တဲ့ဒီ IUID college, no? Yamu Janova, IUI University, Yajo Name, Duro, where Lemago, Janova, IUID college, and Totari, Bajamas Law. Also Yaning, Janova, Mabu, and our D. Gorish, and Pinara. Also Yamaga, University, and Name, Domiau, Duro, Soa, Palima, Quimuma, Duro, a Pinjaunia, D. College, and Vajo Lobo Yai. I don't know, where Lemama, IUI University, Piton Yaleve, Yo Pima, where Lemago, IUID college, and Pina, Bajamas Janova. A beam of you like chase at Halabo. Told you, no, I be at the U degree college that told you, I be at technology university, she did, do not know where be, I be at you, a degree college in a job, where you be. I also yelling about Mabu denial, chase at Halali. Hello, machine at your own, a pedo am yao. Do not be my legend only the aspirin that they are with Mushime. And told you, I do I, a technical college in a Padalu Lebe, also Yama, your own Mabu denial, she did. Now, check out Genoa, Indonesian and never the accreditation locality. Singapore accreditation, she de Uma, Singapore Institute of Technology, Engineering Technology, Gandhi, General Way, Professional Diploma, Adima Putare, IUI Technical College in a Pathetic, awarded by IUI Technical College, Singapore Adima Putana. Told you, Singapore Aleve, IVA Technology University, Adima Putare, Genosi Apede. ဒီဘွယ်ကိုစင်ကာပူကအတိအမှတ်ပြုထားတယ်။ကြောင်လို့ကျွန်တော်တို့ကစင်ကာပူလိုပါလို့သွားမယ်ကျောင်းသားတွေကိုကျွန်တော်တို့အနေနဲ့ပါပြီးလဲဆိုရင် အဲဒီတော့ဆက်စားရေးဝင်တဲ့လက်မှတ်ခုလက်မှတ်ကတော့အပ်ဒိတ်လက်မှတ်တွေရှိတယ်ဒါတွေကဟောဒီလော့စကူးရှိတယ်ဒါအင်တာနေရှင်နယ်ပတ်သက်တဲ့အတိအမှတ်ပြုမှုတွေเนาะနိုင်ငံတကာအဖွဲ့အစည်းမှာကျွန်တော်ဝင်ထားတယ်အတိအမှတ်ပြုမှုတွေရှိတယ်ဒီအမေရိကကနေပြီးတော့မှ အော်ကျွန်တော်တို့အနေနဲ့ရီကွန်နေရှင်းရတာဖြစ်တယ်ဒါအမေရိကရဲ့ရီကွန်နေရှင်းရတာလာပေါ့ဒီလိုရတဲ့အချက်လက်တွေကကျွန်တော်တို့ကနော်ဒီရီကွန်နေရှင်းမှာကျွန်တော်ထည့်ထားတာဖြစ်တယ်နောက်တစ်ခါတော့ကားဒန်စတူဒန့်တွေလက်ရှိနေတဲ့တက်တက်ကျောင်းသားတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေဒီကျောင်းသားတွေနဲ့ပတ်သက်လို့ဒီလက်ရှိကားဒန်စတူဒန့်တွေရတော့ဂရက်ဂျူရှင်ဒါဗီဒီယိုတွေရှိတယ်ဗျနော်ဂရက
ဒါနော်ဒီသူ့လောက်တဲ့နိုင်တဲ့မှာရှိတဲ့ graduation video နဲ့ပတ်သက်တဲ့အကြောင်းအရာတွေအဲဒါဆိုဒီ YouTube video ပေါ့လေဒါကျွန်တော်ရဲ့ဒီ graduation video ပေါ့နော်အဲအဲ့ဒီ video လည်းကြည့်လို့ရတယ်ဒါ2019မှာကျွန်တော်တို့ကစီရိုနာဟိုတယ်မှာလုပ်ခဲ့တဲ့နော် video တွေဒါကျွန်တော်ရဲ့ graduation video တွေနော်အဲ့တော့
ီเนาะလက်ရှိ student နဲ့ပတ်သက်တဲ့အကြောင်းအရာတွေမှာအဲကျွန်တော်အဲ့ link ကိုကျွန်တော်ကြည့်လို့ရတယ်ကြည့်တဲ့အခါမှာဆိုရင်ဒီကျောင်းသားတွေနဲ့ပတ်သက်လို့ဒီတော့ဟိုဘယ်လိုပြီးပါမလဲเนาะဗီဒီယိုတွေပြီးပြောမယ်เนาะအဲ့ဒါကြီးရှိတယ်နောက်ပြီးတော့ online live lesson เนาะဒါတွေက weekly lesson မှာကျွန်တော်ထည့်ထားတာဖြစ်တယ်အော်အဲ့ဒါနဲ့ပတ်သက်ပြီးနောက်တစ်ခုကကျွန်တော်တို့က learning sport site တွေတချို့ပြောရမယ်ဒါတော့ learning sport site ပေါ့เนาะကြောက်အချုပ်မဲ့ပြောလိုက်ပြီးရင်ဒေါက်တာလာမြင့်မုံဆက်ပြောမယ်เนาะအဲ့တော့ learning sport site မှာကတော့ကျွန်တော်တို့เนาะဒါကကျွန်တော်ရဲ့ learning sport site အားလုံးပေါင်းကျွန်တော်ကသင်တန်းပေါင်းကို940ကျော်ရှိတယ်ဒီတော့940ကျော်ကနော်တချို့ကတော့ပြောရတယ်ဗျာဟိုခင်းစော်ညိုစက်ကောင်ကဒီ940ဘယ်လိုလုပ်ရပါဒါကပြောရတာဘာကြောင့်လုပ်လဲဆိုတော့ကျွန်တော်ပြောမှာဒီခစ်ကအမတာ open ဖြစ်နေတာနော်ကျွန်တော် internet website ကိုကြည့်လိုက်တာနဲ့နိုင်ငံတကာတက်သူတွေရဲ့သင်ယူညဏ်တွေကြည့်လို့ရတယ်သူတို့သင်ယူညဏ်တွေကြည့်ရင်သူတို့ညွှန်းညွှန်းတာတစ်ခုစီးမှာ course ရှိတယ်အဲ့ဒီ course နဲ့ပတ်သက်လို့ဘယ်ဘာသာတွေရှိတယ်ဘာသာတွေမူတည်ပြီးတော့မှကျွန်တော်တို့ကအင်တာနက်နဲ့ကျွန်တော်ကနော်လိုအပ်တဲ့စာအုပ်စာတွေ download ဆွဲလို့ရတယ်နော်ဒီခုပဲရှိတာလုံးမဲ့လူကအချိန်ပေးဖို့လိုတယ်အချိန်ပေးပြီးတော့ဒီဇိုင်းမှမလုပ်ဖို့လိုတယ်အဲ့လိုလုပ်တယ်ဆိုရင်ဒီတက္ကသိုလ်ပေါင်းစုံကဘာတွေသင်လဲနိုင်ငံခြားအကြောင်းကြီးကဘာတွေသင်လဲနော်ဂျက်စီပလိုက်ပေါင်းစုံကနေပြီးတော့သင်တဲ့ဟာတွေကိုကျွန်တော်က download ဆွဲလို့ရတယ်ကျွန်တော်ကဆရာအောင်မဟုတ်ဘူးသူကဆရာအောင်စေတင်ရတဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်အများကြီးတင်ထားတယ်ဘာကြောင့်တင်လဲဆိုရင်နိုင်ငံခြားဆေးရောက်မှုကဝင်လိုက်တယ်သူဆေးကောင်းမှာ MBBS ကိုနဲ့ပတ်သက်တဲ့ curriculum ကိုတောင်းဆွဲလို့ရတယ်အဲ့မှာပါတဲ့ဟောစာအုပ်စာတန်းစာအုပ်စာတန်းတော့တကယ်ဆေးဟိုဆေးเจ้าမှာတင်တဲ့စာအုပ်စာတန်းအတိအကျတော့ရကြင်မှာရမယ်သို့တော်လည်းပဲကျွန်တော်တို့အနေနဲ့ဆိုရင်ဟောသူ့နဲ့နှီးစတဲ့စီစာအုပ်စာတန်းတွေကိုအကုန်တောင်းဆွဲလို့ရတယ်ဒီလိုတောင်းဆွဲပြီးတော့ကျွန်တော်ကကိုယ်စီကိုစီစဉ်ပေးတာဖြစ်တယ်အဲ့တော့ဟိုလူတယောက်ထဲရလည်းပဲလုံးလို့ရတယ်ဆိုတာကကျွန်တော်တို့အနေနဲ့ဆိုရင်ဒါဒီဇိုင်းမှမလို့ရလာကြီးပဲဒီဘေးဂိတ်တို့ဟောမဇာကဘတ်တို့ဘာလုပ်လဲသူတို့မအောင်မြင်ခင်ကသူ့အတူတူပဲဒီဇိုင်းမှမလုပ်တာလေလေအော်ကျွန်တော်လုတ်ခဲ့တာလည်းပဲ2020 2006ခေတ်ကကျွန်တော်စပြီးတော့လုတ်ခဲ့တာဒီအချိန်ဆိုရင်နှစ်ပေါင်း18နှစ်လောက်ရှိဒီလောက်နဲ့ပတ်သက်တဲ့ဟာတွေကဘာမှဒီဇိုင်းမမလို့ရတာကြီးပဲဒါကြောင့်မို့ဒါကိုအခြေခံပြီးတော့မှကျွန်တော်ကကိုစပေါင်းများစွာစီစဉ်ထားတယ်စီစဉ်လိုက်ကိုစရာတော့အားဟုတ်ခုမှကြည့်ရတာ learning flow site တွေပေါ့လေဒီဘာသာပေါင်းများစွာတွေ့ရနိုင်တယ်ဒီ site ကတော့ကျွန်တော်က password နဲ့ protect လုပ်ထားတယ်နောက်တက်မဲ့ကြောင်းသားကိုပဲကျွန်တော်ကယူပြီးတော့ link ကိုကျွန်တော်ပေးတယ်အခြေခံပညာကတော့ကျွန်တော် open လုပ်ထားတာဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်လို့ဒီမှာရှိတဲ့ဒီ site တွေမှာเนาะကြောက်ကြည့်လိုက်ရစီသင်ကားမှာဘာသာရပ်ပေါင်းများစွာတွေ့ရလျာမှာဖြစ်တဲ့အသက်မွေးဝါးကြောင့်ပညာမျိုးစုံပေးရမယ်ဘွဲ့ဒီဂရီတွေအများကြီးတွေ့ရမယ်เนาะအားလုံးပေါင်းကိုသင်တန်းပေါင်းကိုကျွန်တော်ကเนาะစီစဉ်ထားတာကเนาะအားလုံးသင်တန်းပေါင်းက940ရှိတယ်เนาะ940ရှိတယ်အဲ့940မှာဆိုရင်မှာ BA မြန်မာစာဆိုပြီးကလေးလုပ်လိုက်ဗမာစာနဲ့ပတ်သက်တဲ့ကျေးဇူးဆက်မှာတုံးတဲ့ဗမာပညာရှိတွေတင်တဲ့စာအုပ်စာတန်းတွေအကုန်လုံးကျွန်တော်ကအရှင်းနဲ့တင်သားပြီးတာเนาะ IQI site မှာတင်ပြီးလားအဲထို့အတူပဲကျွန်တော်တို့အနေနဲ့နိုင်ငံတကာနောက်ပတ်သက်ဆေးပညာဆိုပဲကြီးလိုက်မယ်ဆိုရင်ဒါဆေးပညာเนาะ medicine မှာဆိုရင်နိုင်ငံတကာမှာတင်တဲ့ဆေးပညာဆေးကျောင်းတွေကပါတဲ့ကြီးတဲ့ curriculum တွေစီစဉ်ထားတယ်စီစဉ်ထားပြီးတော့မှသူတို့နဲ့ပတ်သက်တဲ့ဒီဗီဒီယိုတွေအကုန်လုံးကျွန်တော်ကတင်ထားတာဖြစ်တယ်เนาะတင်ထားတဲ့ဗီဒီယိုတွေဒါဒီကြောင်ကတင်တဲ့ဗီဒီယိုတွေရှိတယ်เนาะသူမှရှိတာဆေးပညာနဲ့ပတ်သက်တဲ့ဗီဒီယိုပေါင်းများစွာသူနဲ့ပတ်သက် download ဆွဲရမယ့်စာအုပ်စာတန်းတွေအကုန်လုံးကျွန်တော်တင်ထားတယ်ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ကနေပြီးတော့ဒီ learning sport site ကိုစီစဉ်ထားတယ်အဲ့တော့အဲ့လိုစီစဉ်ထားတဲ့ learning sport site ပေါင်းကအားလုံးပေါင်းတော့ဒီမှာရောက်ကြည့်လိုက်တဲ့ဆိုရင်အားလုံး940ရှိတယ်เนาะ site ပေါင်း940ရှိတယ်အဲ့ဒီဒီ doctorate ကြီးကျွန်တော်တင်တယ်အားလုံးပေါင်းက learning sport site ပေါင်းကဒီမှာကြည့်လိုက်ဆိုရင်940ရှိတယ်เนาะ940 941အထိရှိတယ်ကျွန်တော်စီစဉ်ထားတဲ့ဟာတွေပေါ့လေ learning sport site ပေါင်းလေဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ကနေနိုင်ငံတကာရှိတဲ့ကျောင်းသားတွေကိုကျွန်တော်ကပညာရပေါင်းစုံကိုကျွန်တော်ကပေးနေတာဖြစ်တယ်အဲ့လိုပညာပေါင်းစုံကျွန်တော်ပေးနေတဲ့အတွက်เนาะကျွန်တော်ဒီကျောင်းကအားလုံးသင်ကားစာတွေအားလုံးပါဆိုရင်ဒီ site ပေါင်းကျောင်းကြည့်လိုက်ဆိုရင်အားလုံး940ပညာပေါင်းပေါင်းစွာเนาะပညာရပေါင်းများစွာကျွန်တော်တင်ကြားနိုင်တယ်။နောက်ပြီးတော့အဲ့ဒါနဲ့ပတ်သက်တဲ့ဘွဲ့ဒီဂရီလက်မှတ်တွေအကုန်လုံးကျွန်တော်ပေးနိုင်တယ်။เนาะဒါတွေအကုန်လုံးကျွန်တော်စီစဉ်ထားတာဖြစ်တယ်။ဒါကဘာလဲဆိုတော့ကျွန်တော် IQI ကနေဒီခင်ဗျားတို့เนาะ primary school secondary school တွေပြီးွားတဲ့ကျောင်းသားတွေဆိုရင် year 10ပြီးရင်ကျွန်တော်က year 11 12နဲ့ညီတဲ့ diploma intermediate science ပြီးလို့ရတယ်။ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့အဲ့ဒီ intermediate science တက်နေတဲ့ကျောင်းသားတွေကိုပဲပါအောင်စိတ်ဝင်စားရတယ်စိတ်ဝင်စားတဲ့အသက်မွေးဝါးကြောင့်ဒီပလိုမာเนาะပေးလို့ရတယ်ထို့အပြင်ပဲเนาะဒီ
diploma general engineering ကိုဆက်ပြီးတက်လို့ရတယ်တခါလည်းတက်လို့ရတယ်ဒါမှမဟုတ်လေဆေးပညာပဲဆေးဝင်စားတဲ့ကျောင်းသားတွေ diploma nursing လို့ပါတော့နောက်တခြားအသက်မွေးဝါးကျောင်းနဲ့ပတ်သက်တဲ့ diploma တွေကိုတွဲတက်လို့ရတယ်ပြီးွားတဲ့ကျောင်းသားတွေကိုကျွန်တော်တို့က IQ University နဲ့ IBM Technological University မှာ TV course ကိုဆက်ပြီးတော့သင်လို့ရတာဖြစ်တယ်ဒါတွေကတော့ကျွန်တော်တို့ပြီးွားတဲ့ကျောင်းသားတွေဘလို့ academic career ဆက်ပြီးယူလို့ရတာကိုကျွန်တော်ဖော်ပြထားတယ်။အဲကျွန်တော်ကဒီလို Facebook မှာပဲ page တင်ပြီးတော့နော်ဒီပတ်စံရလို့ရလုံရမဟုတ်ဘူး။နော်ကျွန်တော်တင်နိုင်တဲ့သင်ကားစာတွေ curriculum တွေအကုန်လုံးစနစ်ကျကျွန်တော်စီစဉ်ထားတယ်။တက်တဲ့အကြောင်းသားအခုကျွန်တော်ကို940တခုမှာဘယ်ကိုဆိုတက်ချင်လဲပြောလိုက်တာချင်းချင်းကျွန်တော်တန်းပြီးတော့ဒီ study link တွေကိုကျွန်တော်ပို့လို့ရတယ်။ဒီလိုပို့လို့ရအောင်ကျွန်တော်စီစဉ်ထားတာဖြစ်တယ်။ဟောဒါကအခုကျွန်တော်ရဲ့သင်ပြမှုပိုင်းပါလေ။နော်အခုဆရာမကြီးဒေါက်တာလမ်းမြမို့ပါလေပြောနော်ပြောစရာရှိပါလေနော်။တင်ပြပါSo sorry about that.